opinions and the podcast and chose away. Today, today our guest got curiosity. My mom basic founder the project. A spark of curiosity. So, sao ye sao ye sao ye project go data ma. Mingla ba. Who ne go sa biao jian di tao. Who di sa jiao lai. Big bang wo. Big bang jia jiao na na le ta di. Relativity theory. Now bang jia ma tu lo ta. Now bian wo ding cha ni ya. Now, be and drop your do what the yarn is sagged or alumno. Recording time, no? But you know, to get out or a big bang are wally. Relatively never sign. Miss Nepal sign up, I have a now by my. Oh, then I have a little bit. I tell you, it's going to do a ha. To a such a lap, Piangara, or a reverse name piano like. So I might do telescope genia G or no? Telescope genia G, Shema. To a Calicia will do any. We will do it. เอาเปลี่ยนช่องไล่ได้เฉยมาลุงเนี่ยแต่ติ้งบัวไอ้ปัญญายาละมาซิงคูลาริตี้มาตั้วส่งอ่าหุบพี่เออจนเราตีกันน่ะไอ้ไทม์ไทม์ส่วนคอนเซ็ปต์อ่ะดูว่าครีเอทเอาท่าน่ะดาวมันตะเกยชื่อเลยอ่ะเออจนเราแลไม่ใช่เราไม่ปิดหรอกแต่แม้เรลาทีฟิตี้ธีโอรีดิเต็มไปปัญญานี่ลักษณะก็ดิเบแบงเอาไปมามาไทม์ส่วนแล้วဖြစ်ပေါ်ล่ะตัวไอ้นုံးไหนดิบักกูอนาคตเปลี่ยนช่องไล่ได้เฉยมาลุงเนี่ยแต่ติ้งบัวไอ้ปัญ
ไอ้เป็นมาเลยตัว philosopher นี่บักก็ตุยท่าแหละสิอ่ะ Immanuel Kant ตัวไอ้ German philosopher แหละ1988ยาปีแล้วเนาะตุยได้มาแล้วตู้เนี่ยตุยตาชินๆเลยตะเกลุสัจจะมลายอ่ะอสาชื่อเลยဆိုလို့ရှင်ဘာကြောင့်အချိန်အနန္တอยู่ပြီးมาဒီလိုလက်ရှိအချိန်တွေကိုရောက်လာရတယ်ဒါသူရဲ့ thesis အဲ့ဒါမှသူက anti thesis ပြန်လုပ်တယ်ဘာလို့ဆိုတော့တကယ်လို့စัจจะမလားကြီးอ่ะอสาชื่อเลยဆိုလို့ရှင်ဘာကြောင့်အချိန်အနန္တอยู่ပြီးมาသူကစခဲ့ရတယ်ဒါ anti thesis ဒါပေမဲ့အဲ့ဒါကဒါ philosopher အမည်ဒါပေမဲ့ဒီဘက်ကသိပ္ပံပညာရှင်တွေတွေးတာကြတော့သူရဲ့ anti thesis ကထိတ်ကိုစဉ်းစားရမလို့တော့ဘာကြောင့်အချိန်ဆိုတာကိုယ်တိုင်းကမရှိဘူးစัจจะမလားမရှိဘူးသူကဟိုပါဘောကျွန်တော်ကြားဘူးကတော့ဟိုဒီဟိုမြောက်ဝင်ဥဆုံးကသူကမြောက်ဝင်ဥဆုံးမှာမြောက်မှာမရှိတော့အဲ့လိုမျိုးပုံစံပေါ့နော်ပြောကြတာ Stephen Hawking ဆောက်ထဲမှာလည်းပါပါတယ်ဟုတ်ကဲ့အဲ့တော့ဒီထားပါတော့physics ကကျွန်တော်ဒီဆက်ကြော်ဝါကြီးရဲ့တက်တန်းဆိုရယ်ခုနပြောရယ်အချိန်ကတော့ဒီဘယ်လိုပြောရလဲ relative ဖြစ်တာအဲ့အချိန်ကရောဘယ်လိုပြောရမလဲဘာဖြစ်လို့လဲဆိုတော့အချိန်ဆိုတာလည်းဟို Einstein ရဲ့ theory ကဆိုတော့သူက relative ဖြစ်တယ်လေဒီ observer ဟိုတယောက်နဲ့တယောက်ဟိုအချိန်ကမတူဘူးပေါ့အဲ့တော့ဒီဆက်ကြော်လာရဲ့တက်တန်းဆိုတာကြီးအချိန်ကဘယ်ကနေအဲ့ဒါနည်းနည်းစဉ်းစားကြအောင်ကျွန်တော်လည်းအဲ့ဒီဟာကိုလိုက်စဉ်းစားနေတာအဖြေမတွေ့သေးဘူးအချိန်ဟုတ်ကဲ့ဒီအားကဘယ်လိုပြောလဲဒီခုနကကိုပြောရတယ် time က relative ဖြစ်တယ်ဆိုတာ तू อ่ะအချက်နှစ်ချက်ပုံမှာမူတည်ရဲ့ဒီ Einstein relativity မှာလဲအဲ relativity ဒီ UU ဒီ gen ဟိုပထမဆုံးထွက်ခဲ့တာ1905မှာထွက်ခဲ့တာ special relativity အဲ special မှာကျတော့ तू อ่ะပြောထားတာ तू อ่ะ speed များလေပါမှာ speed ဘွာများလာလေလေအချိန်ကတူတက်နေတာလေပြီးတော့နောက်10နှစ်ကြာ1955မှာထွက်တဲ့ general relativity မှာကျတော့ तू อ่ะmass เนี่ยပါตัวအချိန်ကိုတွားပြီးတော့တွားချိတ်လိုက်တာအော် okay mass เนี่ย mass เนี่ยချိတ်တော့ तू อ่ะဒီခါလည်းပဲ तू อ่ะ mass များရင် तू อ่ะစွန်းငင်ကပူကြီးရတယ်ဒါ gravitational theory ရအဲ့တော့စွန်းငင်ကကြီးတဲ့ဟာနားမှာ तू อ่ะအချိန်ကနှီးသွားပြောင်း black hole ဥမှာ black hole နားပါအဲ့ဒါဒါအပြင်မှာလည်းတကယ်လက်တွေ့ဆန်းထားတယ်ဘာလဲဆိုတော့ဒီရေတိုင်ကြီးလေကျွန်တော်တို့ဒီကဘာကြီးပုံမှာကဘာကြီးရအလုံးကြီးလားဆိုတော့ရေတိုင်ကြီးကတိုင်ရှိရဒီအပေါ်နဲ့အောက်နဲ့မှာ तू อ่ะ atomic clock လေးရှိရ atomic clock ဆိုတာကျွန်တော်တို့တောင်မသိနာ तू อ่ะ
ตะสักกันเนี่ยหลูอปงตะตั้นปงตะบงว้าซาตัวเซนซิทีฟอ่ะโหเลียนเนี่ยเนี่ยเลยเปลี่ยนเลียนเนี่ยเลยเปลี่ยนจีพีเอสติบาดิมาแล้วไอ้ตอนนั้นตรงน่ะเนาะไอ้มาไอ้ตัวจี้ได้เฉยมาอปัวกองอ่ะอกกองแท้ปูไปแล้วหนีเนี่ยเฉยอ่ะดาบลูไปเปล่าจริงดาปูบ้างมีตาบ้างสู่ชากระนั้นเราไปสิอ่ะเตียเราไปสิอ่ะไอ้มาลงมาอกก็ตัวแมสเนี่ยปูหนีแล้วตัวซ้นเนี่ยปูจี้แล้วไอ้นั้นมาเฉยหนีเนี่ย ดังนั้นคู่จนเอาที่เนี่ยตัดทิ้งไว้ไอ้บิลเลียนยี่ห้อสมัยเจ้าคนนั้นเรลีทีฟที่เชนนี่เนี่ยพามาไม่ใส่ตัวเรสอ๋อโอ้ยยูยามุตุมาหน้าย่ายูยามุไม่ใช่เรสเรสเพี้ยนเลยฮาบอมาฮาบอมามูดีบีโร่ตัวจนเอาชนะได้คู่ตัวที่ทัดทิ้งไว้ไอ้บิลเลียนยี่ห้อตัวเบาหนึ่งมูนาทาวิสนาไลด์ได้ก็ตัวที่ซาตัวเด็ดเอ็ดวินฮาเบจีเนี่ยเฉยเฉยอ๋อเอ็ดวินฮาเบย์ตัวกบาลเนี่ยเฉยตัวเรส กบาลเนี่ยเฉยตัวเนี่ยว่าซีโร่เปียคู่จนเอาทายนี่รู้ว่าเนาะโอเคโอ้มาได้แม่โอ้ดีสุราเซสแตนเนี่ยเฉยนายไงก็แล้วกบาลเล่เลยโน้ตได้ขึ้นมาทำไมไอ้เรสเนี่ยเฉยนายเลยใช่ไหมตัวตัดทิ้งว่าไอ้บีเนี่ยเยียบขึ้นมาโอเคแล้วดีว่าบอกกูตีอะไรก็แล้วแต่ดียูนิเวอร์สอะเปียตัวเอ็กซ์เพนชั่นเนี่ยตัวแอสเลอเรตต์เอ็กซ์เพนชั่นแล้วกูว่าปูมีเนี่ยตัวนี้ว่าไม่ถึงนะทำไม มันเหนียวอ่ะอ่ะโอ้ปูเนี่ยเนี่ยน้องเนี่ยเปลี่ยนการนี่บ่อารมณ์อยู่อืมโอ้ตัวชาหมู่ยัดตุ้ยแรงคอนสแตนต์นี่ไปกูจนเอายีดาเข้าไปตุ้ยตุ้ยแต่ไอ้เสียจำเราเปลี่ยนการเราตัวแรงคอนสแตนต์นี่ไปเนี่ยตัวตัวอะไรทำไมไอ้เสียจำเราเปลี่ยนการเรามาเลยดาเปลี่ยนการหมู่มองนี่ยีดาดาแดกแอนเนอร์จีตัวเดียวจ้าโอ้ดาแอนเนอร์จีตัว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 ชาร์จพลังงานยูนิเวอร์สกายโอ้กราฟิเดชันแล้วฟอสซิลเนี่ยเปลี่ยนเล
ကြဟိုစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်လည်းကြားစားတော့ dark energy ဆိုတာစွန့်ရင်မေးပေါ့တကယ်တော့မဟုတ်ဘူးကဘာမှမသိလို့ဟုတ်တယ်ဘာမှမသိလို့တကယ်တမ်းကသဘောရလို့ကျွန်တော်ဘောလုံးလေးပေါ်မြောက်လိုက်ချိန်တိုင်ဟိုသူတက်သွားတယ်ချိန်တိုင်ပြန်ကြကြလာစัจ java လာကြီးကလည်းပုံမှန်ရလို့ရှိရင်သူကဘလို့ပြန်ဝါနှေးဝါမှာနှေးဝါသူကသူ့ရဲ့ပြန်ကားတော့ကွာပူပူမြန်နေဟုတ်ကူဘောလုံးလုံးကို့လက်ထရနေပြီးတော့ညစ်လိုက်ကို့လက်ထရထွက်တဲ့အချိန်ထက်တော့ပြင်းပြင်းနေသွားတာပဲဟုတ်တယ်အပေါ်တက်သမျှလေးပြီးရင်0ဖြစ်သွားတဲ့အချိန်မှာသူကပြန်ကြတာဟုတ်တယ်စကြောင်လားအခုလိုမျိုးလုံးဝမရှိဘူးဟုတ်သူ့ကိုမောင်းနေတယ်အားတစ်ခုရှိတယ်ဆိုပြီးတော့တိတ်မပြန်ရှင်အဲ့ဒါကို dark energy ဆိုပြီးလိုက်ပေးလိုက်ဒါပဲဒါပဲဟုတ်တယ်အဲ့တော့ဟိုဒီနောက်ပိုင်းပေါ့ဟိုအခုကျွန်တော်တို့ဟိုခုနကတော့မင်းနေတာဘူကဒီအစိုးရအကြောင်းပဲပေါ့နော်ကျွန်တော်ပြောရရင်ဟုတ်တယ်အဲ့တော့အစိုးရအကြောင်းတက်ခဲ့ဆိုတော့အဲ့ဒီမှာတော့ဒီကျွန်တော်တို့ဆိုဟိုအဲ့လိုမျိုးဘရိုတို့ဆိုဒီလိုမျိုးသိပ္ပံပညာသိပ္ပံအကြောင်းဟိုစိတ်ဝင်စားအောင်ဟိုမတင်နိုင်ဘူးလို့ကျွန်တော်အားမြင်တယ်ပေါ့နော်အဲ့ဒီပုံမှာတော့ဘယ်လိုမျိုးဟိုအဲ့တော့ဘယ်လိုမျိုး improve လုပ်တင်တယ်ပေါ့ဟိုဘရိုတို့လုပ်နေရတော့ဒီအပြင်အထည်လုပ်နေရအောင်ဒီ education system ပေါ်မှာဘယ်လိုမြင်လဲ education system ဒါကျွန်တော်ဟို education system ပေါ်မှာလည်းကျွန်တော်အနေနဲ့အခုတည်းကအရင်ဝင်ပိုင်ဝင်တော့မရှိဘူးကွာကိုယ်တိုင်ဆရာလုပ်ဘူးလားဟုတ်ကျွန်တော်လည်းဒါအချိန်တိုင်းစကားပြောနေတာကျွန်တော်အမြင်ပေါ့နော်ကျွန်တော်အမြင်ကျွန်တော်တို့ဒီ swan in ဆိုတာကိုကျွန်တော်တို့ဘာလဲ6တန်းမှလားမသိဘူး6တန်းလား9တန်းလားကျွန်တော်မမှတ်မိတော့အကိုလည်းဒါကျွန်တော်ပညာရေးစနစ်တစ်ခုလည်းပဲအားလုံးဟုတ်တယ်ဟုတ်တယ်အဲအဲ့မှာစပြီးတော့သင်ခံရတော့ဘာလဲဆိုတော့အမှတန်ပတ်ပေးတယ်ကျွန်တော်တို့တိတ်မှန်စာအုပ်ထဲမှာပါတယ်ဗျဒီဟာလေးကိုတန်ပတ်ပေးလိုက်တယ်တန်ပတ်ပေးလိုက်တော့ခွေးရုပ်ပြန်လှုပ်သွားတယ်အဲ့တိုင်းပြောတာအဲ့တိုင်းပြောတော့ဆီယမ်မာဒိုင်မရှင်းပြတယ်ကျွန်တော်အဲ့ဆီယမ်မာနာမည်မှတ်မိပါပြီထားပါဟုတ်ကဲ့ဖုန်းဘာကြောင့်ရေးရလဲဆိုပြီးတော့ကလေးတချို့ကကျွန်တော်မေးတာမဟုတ်ဘူးဟုတ်ကျွန်တော်ထပ်ပို့ပြီးတော့သိချင်စိတ်ရှိတယ်လို့ရှိတယ်တခြားပါလေသူတို့ခုချိန်ပဲနေရပဲရောက်နေမှတော့မသိဟုတ်ကဲ့ဆိုတော့ဖုန်းအကြောင်းရေးတာတဲ့တော့6တန်းကလေးကို6တန်းဆိုတာမြန်မာပြည်6တန်းဆိုတာ7နှစ်7နှစ်ပေါ့နော်အဲ့ကလေးကိုစွမ်းအကြောင်းယူနေတယ်လို့ပြောလိုက်တာ။ဘာနဲ့သွားတူလဲဆိုတဆေအကြောင်းယူလိုက်နေရတယ်လို့ပြောလာတယ်။အတူစွမ်းဆိုတဲ့ဟာကြီးကိုကျွန်တော်ကနားမထောင်ဘူး။အဲ့ concept ကိုအဲ့ concept ဝင်ပြီးဘိုးမျိုးတဘာဝလုံးတစ်ခုခုကြောင်းယူလိုက်တာလို့ပြောလိုက်တာ ਨੇ အတူတူပဲအတူတူပဲအခေါ်ပဲကိုယ်ရဲ့တည်းရမှာ။အဲ့တကယ်တမ်းဖြစ်တင်တာဒီပညာရေးတွေမှာပေါ့နော်ခုနဟာလို့ဆိုလို့ရှိရင်ကျွန်တော်ကတကယ်လို့အဲ့လိုမျိုးဆရာပါညာဖြစ်ခဲ့လို့ရှိရင်ကျွန်တော်ကိုယ်တိုင်လည်းသိချင်တယ်။အဲ့တော့ဒီခွေးရုပ်လေးတန်ပတ်ရုပ်လေးဝယ်လိုက်ဗျာဘယ်လောက်ဝယ်နိုင်ပေါ့နော်။ပဲပြီးရင်ဖြုတ်ပြပြီးရင်တံပက်လေးကလဲသွားတယ်ပြီးတော့စပရင်လေးကကြုံသွားတယ်ပြီးအဲ့စပရင်ရဲ့မက်ကနီကယ်တွန်းအားကြောင့်မို့ဒီခွေးရက်လောက်တယ်ပေါ့ဟာရအဲ့လိုမျိုးလောက်တယ်အဲ့လိုမျိုးပြလာအဲ့ဒါကိုမောင်းနေတာမှာဘာကြောင့်လဲစွန်းရင်ဒါပေမဲ့စွန်းရင်လို့ပြောရင်လည်းမပြီးကြအောင်အဲ့နောက်ပိုင်းမှာစွန်းရင်ဆိုတာအများကြီးအဲ့ဒါကိုအဲ့တော့ဒီ energy ပေါ့လားဒီ energy ဆိုတဲ့ဟာကိုပြောရင်းနဲ့ကျွန်တော်တခုနေချင်တာဒီ force တွေပေါ့ဒီဟို force of nature 4မျိုး4မျိုးရှိတယ်ပေါ့အဲ့ဒီ4မျိုးထဲမှာအဲ့ဒီဟာလေးနည်းနည်းရှင်းပြပါကျွန်တော်တိတ်နားမလည်တာဒီ
weak nuclear force and strong nuclear force are oh okay အဲ့ဘယ်လိုလဲဆိုတော့ဟာကျွန်တော်အားအပြော်သွားနေစပြောမယ်ဗျာဟုတ်ကဲ့အားပြော်သွားတော့ဒါ gravitation နဲ့ဟုတ်ကဲ့ဒါပြင်အကိုနဲ့ကြားထဲမှာလည်းကျွန်တော်တို့ဒါစွမ်းငင်ရရှိတယ်ဒါပေမဲ့ကျွန်တော်ပူပြီး gap တော့ဟုတ်ကဲ့ဟုတ်လားဒါတည်တယ်ဒါအားပြော်တော့အားပြော်တော့ကြားရတဲ့ distance အောင်အောက်ကဟို square နဲ့ခြားထားတဲ့ proportion နဲ့ဖြစ်တဲ့ကိုကြားဒီအကွာဝေးကိုလေဒါပေမဲ့ ESC ကြတော့အဲ့ထက်ပိုပြင်းသွားပြီ ESC ကြတော့လည်း electromagnetic ဖြစ်သွားတယ်ဒါပေမဲ့ ESC တန်လိုက်ဒီကကြတော့ဒါတန်လိုက်ကြလည်းဒီတိုင်းထားလိုက်ဘူးဆိုပူပြီးပူသွားအဲ့ဒါပို့ပြီးအားပြင်းတာ weak nuclear force weak nuclear force ကကြတော့ဗာလဲဆိုတော့တော့ဒီ electron decaying ဒီ atom တွေပါနေ decay ဖြစ်တာဟုတ်ကဲ့ decay ဖြစ်တာဒီဟိုကျွန်တော် radioactive material ဟုတ်ကဲ့အဲ့ဒါလေဒီကျွန်တော်တို့ဒီတုံးနေတဲ့ပစ္စည်းတော်တော်များများမှာဒီ chemical အခန်းထဲမှာတွေ့ရတာကြာသူက decay ဖြစ်တာ decay ဖြစ်တယ်အဲ့ဒါမှမှအဲ့မှာ strong media နောက်ဆုံးအားပြင်းသွားပါလဲဆိုတော့ဒီကျေဒီ nuclear သူတို့ဓာတ်ပေါင်းကိုအဲ့တော့ဒီဓာတ်ပေါင်းက weak nuclear force မဟုတ် strong strong ဓာတ်ပေါင်းက strong ဒါပါခုကျေခုကျွန်တော်နေရကွာသူ့ရဲ့ strong nuclear force နဲ့သူ့အထက်ကပေါင်းဖို့သူကချက်နေချက်နေချက်တာသူ့ရဲ့စွမ်းအင်ကနောက်နှစ် 5 billion လောက်ဆိုလို့ရှိရင်ခုလက်ရှိသိပ္ပံပညာရှင်တွေရလောက်ပေါ့နော် 5 billion လောက်သူကကုန်တော့မှာကုန်ပြီလို့ရှိရင်သူကသူ super nova ဖြစ်ပြီးပေါက်သွားနေမှာပေါက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာပါသူ့ရဲ့ area ရဲ့လူကြီးဖြစ်လာမှာကဘာဝါဝါမျိုးဝါမှာအဲဆိုတော့ကျွန်တော်တို့ဒီစမ်းတာအခုဟိုဆိုလာစစ်စမ်းရဲ့နေရဘက်ကိုဖြစ်နေမဖြစ်နိုင်ဘူးဖြစ်တာသူ့ရဲ့ mass ကအဲ့ဒါပါအဲ့ဒါဟိုဟာရှိတယ်ခဏလေးကျွန်တော်မေ့နေစီနေတာအင်းဒီယန်ဟိုဟာတယောက်ရဲ့ဟာပဲဟို limit ရှိတယ်အော်ဒီကျွန်တော်တို့စမ်းရဲ့ 2.4 mass တက်ကြော်ပြီလို့ရှိရင်သူက black ဟိုဟာ black hole ဖြစ်နိုင်တယ်ဖြစ်နိုင်တယ်ဒါကျွန်တော်တို့စမ်းကဒါယိုဒီလိုဒီထရောပါစာပေါ့ပါစာဒီနျူထရောလောက်ပဲဖြစ်သွားမှာတဲ့ပြည့်ရွယ်စားရငုံမြုပ်ရွယ်စားလောက်ပဲဒီကြုံလဲကြုံသွားနိုင်တယ်ဒါပေမဲ့သူ့မှာ strong ဒီ magnetic field ရှိနေမှာသူများမှာအရန်လည်နေမှာခုကျွန်တော်တို့တွေ့နေပါစာတွေလိုမျိုးပေါ့နော်အဲ့လိုမျိုးဖြစ်သွားမယ်ဒါပေမဲ့ 0.8 ထက်ဟိုဖြစ်ရင်ကတော့သူကလုံးဝဒီ white dwarf white dwarf ကျယ်ဖြူကျယ်ဟုတ်ကဲ့ကျယ်ဖြူဘူးဖြစ်သွားတာသူကဘာမှလည်းဆိုရင် mass လဲကျယ်ထဲမှာလို့သူကအသေးဆုံးအဲ့လိုမျိုးဖြစ်သွားမှာဟုတ်ကဲ့ဒီစမ်းကြီးဘာကြောင့်ဒီဟွာတေကန်ဒီမှာပွာလာမလဲဆိုတော့ကိုသိလားအဲ့ဒါမသိဘူးခဲ့အဲဘာကြောင့်လဲဆိုတော့တွားဒီလိုပဲဗျာကိုခုနက relative ကပြောပြီးသား math ရှိရင်စွမ်းငင်ရရှိတယ်တစ်ချိန်ထဲမှာပဲကျွန်တော်တို့ကအပူစွမ်းရင်တွား nuclear fusion နဲ့သူ့ရဲ့ core မှာအပူစွမ်းရင်လည်းလုံးတယ်ဟုတ်အဲ fusion နဲ့လုံးနေတော့ तू อ่ะအပြင်ကိုပွာထွက်နေပြန်အောင်အဲဘာနဲ့တူလဲဆိုတော့ကို rubber ball လုံးမှုတ် rubber ball လုံးမှုတ်ပြီလို့ရှိရင် rubber ball လုံးရဲ့ rubber tension ကြီးကအထဲကိုဝင်ကျင်တယ်ဟုတ်တယ်ဒါပေမဲ့အထဲကဒီလေရဲ့ခါအပြင်ပြန်ခံထားတယ်အဲ့တော့သူကအဲ့ equilibrium မှာဝါ့ rubber ball လုံးကဖြစ်နေတယ်ကျွန်တော်တို့ရဲ့ sense ဆိုတာလည်းအဲ့ဒါပဲခုတစ်ချိန်ကြာလို့ရင်သူကအထင်းမှာလောင်စာကုန်လာလောင်စာကုန်လာသူက mass ကနည်းလာ mass ကနည်းလာတော့ဟိုအပြင်ကိုပွာလာပါလေဟုတ်တယ်သူပြန်ပြီးတော့ mass နည်းလာသူပြန်ပြီးတော့ဆွဲတာမရှိတော့အပြင်ကိုပွာလာပွာလာပြီးတော့မှအဲ့လုံးဝနောက်ဆုံးပွာဖို့အတွက်သူ့မှာ nuclear fusion ဒီ reaction တွေမရှိတော့ဆိုမှဝုန်းနဲ့ပြန်ကြုံပါအောင်အဲ့လိုမျိုးသူ့အဲ့လိုပွာတဲ့အချိန်ကဘာတိရောက်တယ်ဟုတ်ဟုတ်အဲ့ဒါသူ့အိမ်မှာမရှိချင်တွေတွက်ချက်ရတော့ပေါ့နော်အဲ့တော့ဟိုဟာပေါ့ခုနကပြောတယ် relativity ပေါ့အဲ့ဟာနည်းနည်းလေးအသေးစိတ်လေးနည်းနည်းတွားလိုက်ဟိုဘယ်လိုပြောရလဲဆက်စပ်ခြင်းဒီ special relativity ပေါ့ relativity ကပြောမှလို့ဒါကျွန်တော်လည်းဒါဟိုအသေးစိတ်မသိဘူးရာဒီမှာလောက physics လည်းမဟုတ်ဘူးကျွန်တော်လည်းမဟုတ်ဘူးဒါဒီတိုင်းလည်းဒါဒါမဲ့ဟိုနဲ့ဟိုဟာဖြစ်နေတယ်ကျွန်တော်တိတိလောက်အရင်နည်းနည်းပြောကြည့်လိုက်ပြောကြည့်လိုက် relativity ဆိုတော့ तू ကဟိုခုနပြောတော့ပေါ့ဟိုဟိုဘယ်လိုအချိန်ကအစဟို तू ကကြည်ထားပါဟိုပေးနေကြ example အရဆိုတော့ तू ကဒီသွားနေရဲ့ယထားပေါ်မှာမီးဟိုဟိုဟာပေါ့အဲ့လိုလုပ်တဲ့ဟာပေါ့ကျွန်တော်အဲ့ experiment တော့ရှိတယ် तू တော့ experimentအဲ့သူဘယ်လိုခေါင်းဒီ speed ငမြန်နဲ့သွားရဲ့လူရဲ့အဲ clock ကနှေးပြီးတော့ဟိုကဘာပေါ်မှာကြံခဲ့တဲ့လူရဲ့ clock ကပုံမှန်ပဲပေါ့မြန်နေမယ်ပေါ့အဲ့လိုမျိုးပေါ့သူကအဲ့တော့ဟို time travel ဆိုရင်တော့ဟိုအရှိတ်ကိုသွားလို့ရမှာပေါ့အနောက်ကိုတော့ပြန်သွားလို့မရဘူးပေါ့အဲ့လိုမျိုးကြီးပေါ့ဟိုပြီးတော့ဒီ relativity ရဲ့အကျိုးသက်ဆောင်ဒီ E=mc² ပေါ့နော်အဲ့အားတွေလည်းဟိုတွေ့ရဒီအဲ့တော့ဒီ relativity ဆိုတော့အကြီးတွေမှာတုံးတာများတယ်ပေါ့နော်ကျွန်တော်တို့နေ့ day to day မှာဘာဖြစ်ဆိုတော့ तू က gravity ဟိုရှင်းပြရတဲ့ theory တစ်ခုပဲဆိုတော့ဟို day to day မှာတော့အဲ့လောက်ဒီမတွေ့ရအောင်အရင်သေးတဲ့အချိန်မှာ तू က breakdown ဖြစ်သွားပြန်အောင်အာဟုတ်တယ်အဲ့ quantum theory ရောက်လာ another topic အဲ့ဒါဟ
โอ้ยังที่เอ็มมาร์สที่เอ็มออบเจกต์ตัวตัวดาวเราเปลี่ยนที่เอเวอร์เดย์ออบเจกต์ดีกว่าเนาะโอเคดาอ่ะไอ้เรลเลทีฟที่จะเอาเปลี่ยนมาในตัวจริงๆเราอ่ะดีหัวนี่ซาเปลี่ยนมานิวเดนนิวเดนเอฟซีดิสก้าซาเปลี่ยนมานิวเดนเอฟซีดิสก้าตัวถ้าเราอารมณ์ที่บ้านเป็นที่เปลี่ยนจ้าลูกตัวบ้านที่เราดาวเราอยู่ในนั้นเปลี่ยนเปลี่ยนแต่แกเลยเปลี่ยนเปลี่ยนแต่แม้ตู้นี้เนี่ยเราดีเปลี่ยนจ้าเลยพิซซี่ตัวกูมีมีร
Aku ini nunga jadi luya, ini lari bari gula tuat chat tuat ada di kebaya center, ya, di mana sejauh lain pun ada center, arrest tu dia kira ni, biar tu limit kira, tapi biar, tapi itu ya sih mah revolution tu kupon lagi dah, new dan ada kan kau mah baru, di Copernicus tu, kepelar, Galileo tu, jangan tu belum tu, tu lu ke, mah kebaya, lah le kebaya apa le kebaya, new dan apa le, tuah tuah ini mah leh tuah new dan lah, telescope device sih lah. แล้วอะกูปานีอ่ะกระบาบ่ปล่อยจ้ะแล้วดาดูดองเนี่ยเราปานีรู้ไปปล่อยจ้ะดาแลจนเราเนี่ยตู้เนี่ยเอ็นชื่อคู่เจนนี่เลยอังกฤษมาอย่างตั้วเหลือลงยาเลยนะตู้เอ็นไปมาแล้วปานีเป็นเนี่ยย้ายหมดแล้วปานีลงยาไอ้ที่กันแล้วจะช้าเป็นแล้วเพียงๆพอเนาะถ้าว่าเราปานีลงจ้ะแล้วตัวเอาปานีอ่ะปล่อยจ้ะไอ้ลาบ้าจังปล่อยจ้ะแล้วไอ้หนอประมาณตัวที่ตู้ที่ gravity ก็ไม่รู้ gravity เนี่ยดิจันทร์เราดีก่อนจันทร์เราเรียกดีดรัตดีโอดรัตชูบอลเนาะแมสเนี่ยสัตว์ตัวเจ้าตัวชาบีก็ได้ gravity บ้าจังสวยอะไรสักตัวตัวมันตีอยู่ตัวมันเชียร์ก็ได้เอามาหน้าไม้ดีหน้าไม้มาแมสเวลูบอลดีจ้าเรามาปอบอะไรแมสเวลูฟาราดีรูปีโดมาแมสเวลูบอลฟาราดีรูปีวันนี้คนเซนเอาจ้าไอซ์ไซน์บอลอะไรไอ้จริงจังมั้งไอซ์ไซน์เจ้ามาตัวกราวิตัว บ้าจังสวยอะไรสักอันนั้นสาบอยู่ละอันนั้นสเปซดังอันนู้นกูดีดีบินยี่ว่ามาเลยเอาแต่เอ็มเอสซีลาเรามาทำอยู่เวอตัวเองเอลเวกี้อันนี้เนี่ยเลยอันนั้นอะไรเราสาสินะนิวตันอะกราวิตี้ลูโลบุอีกวิชั่นเรลชั่นชิพบอลเนาะเรลชั่นของเวตัวชาบีละก่อนหน้าชิ้นเวชาบีละแต่แม้กราวิตี้เป็นบ้าจังอันนู้นลูโลบุเลยสักอันนั้นอันนั้นลูบีกว่าโอเคแต่แม้แต่พ่อมาบ้าจีเลยก็ว่าอันนั้นอะดีเรลทิฟิวเลยบ้าจังดีลาวดีพิเศษตัวเลยก็ตัว ใช่มาแมสเวียกว่าเบียร์ได้กูมาเบียกูว่าไม่ดีอันนู้นเนี่ยกามเอาเนี่ยเบียถ้าว่าเนาะไม่ดีอันนู้นเนี่ยกามเอาเนี่ยไอ้มาบอกว่าไม่เตี้ยจะเซนนงเนี่ยเชี่ยวบอลลูนกูยังรักกันไว้อาแต่รูปที่ไรเดี๋ยวไปถ้าอันนู้นเช่นผู้บอลลูนอ่ะจะโน้ตเซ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 ไม่นงเนี่ยเบียจะโน้ตเซเชี่ยวอ่ะพี่เช่นเดียวกันเราเหมือนอันนู้นมาหัวเจ้าไอ้มาแมสเวียอีกวิชินี่ยาจะรูปที่เดี๋ยวกูว่าไม่ดีอันนู้นเนี่ยตัวนี้ ไม่ดีอันนู้นเนี่ยตัวนี้ไม่ดีอันนู้นเนี่ยใช่ไหมลิงกูดำมีทุไรดำมีทุไรไปดูสิลิงอ่ะเลยตัวเนี่ยปงมาว่าพี่เด็กตุ้ยพอตั้งแต่เก้าไม่มาตั้งแต่ยี่สิบสองเช้าท้องไอ้ไม่นู้นเนี่ยไปตัวมาอะกูว่าดีตั้งแต่ยี่สิบสองกว่าตั้งแต่ยี่สิบสองกว่าไม่นู้นเนี่ยตัวเลยกว่าดำมีทุไรลิงอ่ะตั้งแต่ยี่สิบสองเช้าท้องนู้นเนี่ยไปตัวนี้ละแล้วตัวเจนนี่หายเนี่ยลอจิกอะลงว่ามันดูเจนอะแล้วไอ้ใจงาเรา ใช่ใช่แทบไม่รู้เส้นอะไรบ้าจังเลยบอกบ้าจังเลยสุดอ่ะมาเส้นอะไรไอ้มาเองกูตัวน่าจะบลูมาเส้นอะไรมาอะไรสักทีสเปซไทม์ยี่ตุกุลงตัวสเปซเนี่ยไทม์เงี้ยตัวยูนิฟอร์มลงอะไรกันที่พิงยี่ตุกุลนี่เนี่ยตัวกับดีไอ้เราเฮลิโอเซอร์ฟิลูก่อนไอ้ไทม์ลงอะไรไอ้ไทม์ลงไปรู้ไหมไอ้ผมมาเส้นอะไรอันนี้ไทม์งาเลยไอ้ผมมาอันนี้กูรู้ไปตัวเล็กๆกูยาร์ไอ้ลูกมีเพื่อนตัวอะไร ตัวดิสเปซแองเกิลตัวไลค์กันไลค์เคิร์ฟดาวที่มัสเดียวว่าเพียบมุจ่าแมสแมสสี่ไลน์สี่ไลน์ตัวอารมณ์อยู่สเปซแองเนี่ยกุยวายแล้วตัวอันนี้อะไรดิสเปซแองของมันตัวที่อันนี้อะแบบไลค์กุยเอาเอาแต่อารมณ์อยู่ไอ้เราคุณน่ะถ้าตอนนี้เชื่อว่าคุณว่าคุณน่ะเบื่อที่อัตย์ว่าอัตย์เอาแบบบาลูกแบบนี้อะ ลมลดออกฟรีดาวน์เพียบตัวลมลดออกฟรีดาวน์เพียบตัวไอ้เวลาเดียวเดียวลมลดออกเวลาเดียวตัวที่ตอนเราคอมพิวเตอร์มาตรงเนี้ยโอ้สักเดือนกองว่าตอนที่นั้นตากวนเฟซเซ่เพราะเดี๋ยวเดี๋ยวเราอยากเดี๋ยวเราอยากคุเบกคุเบกไอ้ที่กวนที่อัตย์มาจากมาลูกกวนทำไมลดลงอยู่อ่ะจีมาจากแอบอ่าวมาพิลดอืมอ่ามาดีนิวเดย์เนี้ยดีตัวเอกราฟดีดอกราฟดีอาตุลุยเชนเนี้ย ตัวดีกลาสิสุลาสิสเต็มมาไว้ลูกๆได้ที่กูเนี่ยจะนอนในจามาลูกๆเดียว
swing ya yan ti ni kan so ai sai ha de lo a ba ne tu le so ko na ka ba yi bo lo ka ba yi ko ani ka chong chi lai ho di pon man dai chi me so chin khu chin ka ba yi ya pya ni lo chin lo tin ya da mae awe ya chi lai ba a lo yi da mae ani ka chi da mae a yan microscope le be chi bi so chin ka ba da mi da mi phin au da na di nyi nyi u le nyi nyi a lo be newtonian physics ka ja lo tu tai mae mya shin ni pyo da bo no tu a ka ba yi ko lo wa a chin chong chi ne chi tha da ho ba lo wa အသေးစိတ်ပါအသေးစိတ်ဟွာကြတော့ gravity ကကြတော့အဲ့ထောင်နေနေပူကြီးလာတယ်ကဘာကြီးကဟိုအပြားဆိုတော့ဖက်ဘူးအပြားကဘာတော့အပြားတော့မဟုတ်ပါဘူးအဝေးကနေကြီးလိုက်တာကဘာအပြားသွားတာဒီနောက်တစ်ခုကကြတော့ဒီအဝေးကနေထက်ချုံလာအဲ့ ဆင်းဒီယိုလည်းကွန်ထရိုဗာစီကွန်ထရိုဗာစီအရန်ဖြစ်တယ်ဟိုခုချိန်ကြီးလည်းလုံးဝမကြိုက်တဲ့အသေးမင်းများရှင်တယ်လေအဲ့မှာအရာဗာလဲဆိုတော့သူကဟိုစပေးစ်တိုင်းဟိုနေရာအရန်ကတ်ပြီးတော့ဒိုင်မန်ရှင်းနေရာအရန်သေးသွားတယ်လို့ပြီးတော့ဟိုဘယ်လိုပြောရမလဲအဲဒိုင်မန်ရှင်းအမြင့်နေသွားတယ်ပေါ့အဲ့မှာအဲ့ဒိုင်မန်ရှင်းနေမကြီးလားနှစ်ဆက်တစ်ခုကြီးပါတယ်အဲ့တော့ဟိုဘယ်လိုရှင
อนี่น่ะมีซวยทุบได้เลยอ่ะဟုတ်တယ်အဲ့တော့ကျွန်တော်က dimension တကူတာတယ်ကွာ तू မလုံးနိုင်တော့လုံးနိုင်တယ်အေးလုံးနိုင်တယ်အဲ့တော့ dimension dimension ပို့ပြီးတော့အဲ့ဒီဘင်းတဲ့ dimension ကိုက access လုံးနိုင်တယ်ဆိုတော့ကိုက super power တကူရတယ်အဲ့ဒါအဲ့ဒါကွာအဲ့ဒါအဲ့လိုမျိုးကကျတော့ဟိုအရန်စိတ်ဝင်စားတယ်မီချီယိုကာကူမီချီယိုကာကူကလုံးဝသူက science fiction ကိုမှ science နဲ့လုံးတာသူက dimension နဲ့လုံးတယ်အဲ့ဒီဟိုမမြင်နိုင်တဲ့ဟာတွေရောပြီးတော့သိမလားဟုတ်တယ် telepathy တွေရောသူကအဲ့ dimension တွေနဲ့သူကသူရေးထားတဲ့စာအုပ်ရှိတယ် physics of the impossible ဆိုတာโอเคโอเคอ่ะจုံเนาะผัดจี้ออกมาเดี๋ยวไปจะเราเล่นไปป่ะโอเคเออหูคุณน่ะควอนตัมบัดมาเนเน่เสร็จตัวจังควอนตัมเมคานิคส์โซจ้ะโหเนเน่ดิชินชินပြောจริงล่ะจนน้าเลยตัวตัวอ่ะโหพาร์ติเคิลเนี่ยเวฟหูอ๋อพาร์ติเคิลဆိုတော့เอ็กโลดดิพี่ควอนตัมแอนทังเกิลเมนต์อ่ะจ้ะတော့โหออบเซอร์เวชั่นตะคู่ลงได้เลยส่วนไอ้ซิสเต็มกว่าตั้วပြီးတော့เอฟเฟคဖြစ်တဲ့အတွက်ไอ้ซิสเต็มอ่ะเปียงโหเอฟเฟคตะคู่ยะပြီးတော့เปียงว่ะโอ้บาเล double slit experiment โลโลเองจ้ะแล้วตัวดีไดล์โอ้ตัวอนามาคันล่ะตัว receiver slit ประมาณโอ้ตัว detector ไม่ရှိอูဆိုရင်อนามา wave ဆိုโอ้ pattern นี่ปอดแต่แม้ไอ้ slit แท้มาตัว detector แท้ไล่จ้ะเนี่ยอนามา particle ตัวเป่อแล้วตัวไอ้ล่ะ is blue ก็တော့ data bro อ่ะ blue น้าเลยโอ้คนน่ะมีซิสก็တော့ဒါတကယ်ဟိုမန္တလေးကျွန်တော်လည်းအဲ့လောက်နားမလဲဘူးကျွန်တော်ဒီဟိုဒီ practical physics ဒီ general relativity တွေဟုတ်အဲ့ဒါအကြောင်းကိုကျွန်တော်လေ့လာတာများတယ်ဟုတ်ကဲ့ဒါပေမဲ့အဲ့ဒီကျွန်တော်ကကျတော့ဒီ Einsteinian physics ပေါ့နော်ဟုတ်ကဲ့သူဟာကိုရန်လေ့လာတယ်အဲ့တော့ကျွန်တော်ရဲ့ astrophysics ဘိုင်းပေါ့အဲကျွန်တော်ရဲ့အတွေ့အမြင်လာတယ် Einstein ရဲ့တူတာ Einstein အဲ့ဒီ quantum ကိုသူကဘယ်လိုပြောလဲရန် against လုပ်ခဲ့တယ်ဗျာသူကသူကတည်းဟုတ်တယ်အမှ Niels Bohr လို့ဘာလို့ပြောရလဲဗျာအတမ်းတွေကသူတို့ observe မလုပ်သေးဘူးသူတို့ကမရှိဘူးလို့ပြောတာဒါအဲ့ဒါဟုတ်တွေ့ရအဲ့ဒီ theory အကိုကြောင်းပါတော့ပြီးတော့ power direct တို့ပါတော့လည်းဒါ uncertainty principle အကိုအတမ်းတစ်လုံးကို observe မလုပ်သေးဘူးသူကသူ့မှာရည်တင်ရောဟုတ်တယ်သူက superposition ဖြစ်တယ် superposition ဖြစ်နေနေရာအတိအကျမရှိဘူးအဲ့ဒါအဲ့လိုရှင် answer မေးတယ်သူကပြန်မေးတယ်အဲ့လိုရှင်လည်းငားတယ်မျက်စိမျက်လုံးပိတ်ပြီးလမ်းကူးမယ်အဲ့ဒါတော့ကားမတိုင်ဘူးလားဘာလို့ကားတွေကသူကကြည့်မှမနေရပြန်ဟောကားဆိုတာလည်းမရှိရဘူးပါအဲ့လိုမျိုးသူအန်ဆန်ကပြန်ပြောတာအဲ့တော့အဲ့ဒီကြားမှာလည်း clash ကတော်တော်လေးကြီးတယ်ဒါပေမဲ့နှစ်ခုလုံးကအလုံးဖြစ်နေတယ်ညာသိတာဟိုပြောရတယ်သိရမလားအရင်သိတဲ့နေရာတွေပါတယ်ဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်သိသားသူကသူ circuit တွေပါတယ်ပါတယ်ဆိုရင်အဲ့ဒီဒီသဘောတရားဟုတ်တယ်တောင်းလာဆိုဒီ Einsteinian physics ကိုလူတွေကနားလည်လွယ်ပြီးတော့ quantum ကိုဘာကြောင့်နားလည်ရခက်နေလဲကျွန်တော်အပါဝင်ပေါ့နော်ဟုတ်ကဲ့ဘာကြောင့်ခက်နေလဲဆိုတော့ဒါ everyday physics နဲ့ဆိုင်ပါပဲကျွန်တော်တို့ဟ
ဟိုးရင်ကျွန်တော်တိုက်ပန်လို့တင်ချာလို့မပေါ်ရင်တော့လူတွေအမဲလိုက်တယ်တင်မလားဟုတ်ကဲ့ဟိုလှန်နေပြီပြတိရစ္ဆာန်ကိုလှန်ပစ်တာတော့ခဲနဲ့လှန်ပစ်တာဆိုလို့ရှိရင်သူကဒီအားနဲ့ဒီလောက်ပစ်လိုက်လို့ရှိရင်သူကตัวนั้นยอมตามเลยตัวคอมมอนเซนส์ขึ้นนี่ล่ะขึ้นคอมมอนเซนส์ขึ้นเราเสิกแก้มาแล้วရှိတယ်ကျွန်တော်ตัวจิโหตะคู่ก็ရှိတယ်လို့ပဲတိတယ်အဲ့လိုမြင်အဲ့ကိုမလို့ဟိုခါနေကျွန်တော်ဘတ်စကားဆရာကြီးပါတယ်တို့တွေနေဟိုဘာတင်ချာကျွမ်းဆရာမလို့ဘာလည်းမလို့ဒါပေမဲ့ဒီနှုံးနဲ့ကိုဘေးကကားလောင်းနေယူနေတယ်သူနှုံးနဲ့လောင်းနေယူနေဒီတိုင်းသွားရင်ဟိုဘက်ကကားဒီဘက်ဝင်လာသူတိုက်မယ်မတိုက်မယ်သူသိတယ်သိတယ်အဲ့တော့ Einsteinian physics ကားလားquantum physics ကကြတော့ကျွန်တော်တို့ everyday life မှာကျွန်တော်မကြုံတွေ့ရအောင်ကြုံတွေ့ရမကြုံတွေ့ရတော့အဲ့ဒါကိုနားလည်ဖို့အတွက်လေကျွန်တော်တို့ကအရန်အားထုတ်နေရတာကျွန်တော်ကဟိုမှာမပါဘူးဟုတ်ကဲ့ experience မှာရှိရှိဟုတ်ကဲ့ဒီအဲ့တော့တစ်ချိန်ကြာလို့ရှိရင်ဒီ quantum physics ကအရန်ကို popular ဖြစ်လာပြီးနောက်ပိုင်းဆိုတော့ပြောတယ်ပေါ့တော့သူကအခုနောက်ပိုင်းကြာလူတွေကလည်းဟိုပြောတာပေါ့ဒီဒီ physicist ဒီ Thar Htet Aung Carol Brian Green တို့သူတို့တွေရေပြောတာနားထောင်ရတာတော့လူဆိုတာလည်းသူက quantum ဟို object ပဲပေါ့သူတို့ကမြင်ကြတော့အဲလူဆိုတာလည်း quantum object ပဲအဲ့တော့ဒီ quantum physics ကဟိုပြီးရင်ဒီ electronics တွေနောက်ပိုင်းထွက်တဲ့ electronics တွေတော်တော်များများပါတယ်ဒီက apply လုပ်လာဆိုတော့ဟိုပို့ပြီးတော့လူတွေပိုစိတ်ဝင်စားလာမယ်သူတို့ထင်တယ်ပြောလို့တော့မရဘူးကြာအခုပို့ပြီးလူတွေစိတ်ဝင်စားသူအခုနောက်ပိုင်းဟိုဗာလေ quantum computerတိုင်ပိုင်အောင်က Google ကလုပ်နေပြီလေသူဟို NASA နဲ့ project တွေကအဲ့ဒါမှန်တယ်ဒါကျွန်တော်ပညာရှင်အတိုင်းဝိုင်းဘက်မှာသူတွေးတာပေါ့နော်ဒါပေမဲ့တစ်ခါတွေးရင်ဒါကျွန်တော်တို့ကဒါခုဆိုလို့ရှိရင်ညာလူတိုင်း electronic ပစ္စည်းတစ်ခုမသုံးမဲနဲ့တရက်ကုန်နေနေမရှိဘူးလားဟုတ်ကဲ့လူတိုင်းကျွန်တော်ဆိုအနည်းဆုံးတော့ဖုန်းသုံးတယ်ဟုတ်ကဲ့ဖုန်းမသုံးရင်တော့မှအိမ်မှာမီးထုံးတယ်ဟုတ်ကဲ့အဲ့ဒါပြင်ရှင်ဒါပေမဲ့အဲ့လူတွေကအဲ့နောက်ွယ်ရဟာကိုဘယ်သူမှမသိဘူးဟိုသတိမထားမိဘူးသိဘူးပေါ့နော်မသိပြီးတော့ဟိုအဲကားစီကံပြောရတာလို့ရှိရပါလေကျွန်တော်တို့ကဒီနီးပညာနဲ့သိပ္ပံပညာပေါ်မှာအများကြီးမိခိုနေတဲ့အဖွဲ့အစည်းဖြစ်တယ်။ဟုတ်တယ်။ဒါပေမဲ့အဲ့ဒီနီးပညာနဲ့သိပ္ပံပညာကိုတကယ်နားလည်လို့ကတော်တော်ကိုရှားတယ်။ရှားတယ်။ဟောတကယ်လို့နောက်ပိုင်းမှာဒီသိပ္ပံနဲ့နီးပညာကိုအလွဲဟိုလုံးဝနားမလဲဟိုတစောက်ကန်းသမားကနိုင်ငံကောင်းဆောင်နေတဲ့ကြီးတာကြီးဖြစ်သွားလို့ရှိရင်လူဖွဲ့စီကမတူသွင်းစရာပဲဆိုတာ။နောက်တစ်ခုပေါ့။ဒါတော့ထည့်လို့ရဘူးမေးချင်တာဒီသိပ္ပံပေါ့သိပ္ပံပညာနဲ့ဒီ religion နဲ့ဘယ်လိုမျိုးကြီးအရင်တော့ဆိုရင်တော့ဒါပေါ့အများသောအားဖြင့်တော့ဒီ science ဆိုတာခုနပြောသူ European တွေဘက်ကစတာဆိုတော့သူတို့ဘက်မှာ Christianity နဲ့ဒီ science နဲ့အများကြီးမတည့်ဘူးပေါ့အဲ့လိုမျိုး modern science ဆိုတာ modern ပေါ့ modern science ပေါ့ဒီ science ဆိုတာကျွန်တော်အိရှာဘက်ကစတာဒီတရုတ်တို့အိန္ဒိယတို့ဘက်ကစတာဒီလက်တွေ့စတာဟုတ်တယ်သင်ချာရပါတယ်ဆိုတော့ဒီဘက်ကဟိုဒီလိုမျိုးစတာကျွန်တော်သိတာဆိုတော့တုံညဆိုတာဒါအိန္ဒိယအိန္ဒိယ tiger 0 0ဆိုတဲ့ concept ပေါ့religion ကဒါကျွန်တော်ပြောမယ်ကျွန်တော်အဖေမိလဲဒါဗုဒ္ဓဘာသာเนาะကျွန်တော်လည်းဗုဒ္ဓဘာသာအခုသင်နေတယ်ဗုဒ္ဓဘာသာဒါပေမဲ့တခုရှိတာဒါကျွန်တော်တို့ပြောပြီးဟိုမျိုးပေါ့เนาะအကူ religion မှာတော့သုံးမှာရှိလူတွေမကောင်းတာလို့ဘူးကောင်းတာလို့ဘူးဟုတ်မကောင်းတာမလို့ဘူးကောင်းတာလို့ဘူးဒါပေမဲ့လူငယ်တဲ့နေပေါင်းဒါတော့လူငယ်နေပေါင်း2,000-2,500-3,000ကလူတွေပဲထားပါတော့သူတို့ကြတော့သူခိကဒါလူတွေကတော်များများအိဆာကာမလောက်ပဲသိတယ်အာပြန်လာဘူးကျွန်တော်တို့ဒီပညာရပိုင်းမတင်ရအောင်ဒါကကောင်းတယ်ဒါကမကောင်းဘူးအဲ့ဒါမျိုးသူကတင်ခွင့်မရှိဘူးအဲ့တော့ဒါမဲ့တိတဲ့အပိုင်းတိတဲ့လူတန်းစားနည်းနည်းပဲရှိရဲ့အဲ့မှာလူရပါလို့အကုန်ငငယ်တော့ကိုလို့ဖြစ်ဘူးလားတော့မသိဘူးထားပါတော့ကိုညာပိုင်းဆိုလို့ရှိရင်လက်သေးမညံ့ရအောင်ကိုဖေမီကပြောရဲအဲ့ဆိုလို့ရှိရင်တကူပြက်မယ်ပြီးတော့အိင်းနဲ့ထမင်းမစားရအောင်ပြောရဲအဲ့ဆိုလို့ရှိရင်မွေကြီးဖြစ်သွားမယ်သူကပြောရဲဟုတ်တယ်ဒါမဲ့တကယ်က digestive systemပြန်လာဒီအစာချေစနစ်ကဒီအစာရင်လမ်းကြောင်းကဒါအိတ်မကောင်းပါဒါပေမဲ့ကလေးကိုသွားပြောသိမှာမသိဘူးသိအောင်ပြောရဲလျင်တော့သိပါအေးသိတယ်ဒါပေမဲ့အလွယ်ကငွေပြောကလေးကငွေပြပါကြောက်ဟိုဒါတော့နောက်တစ်ခုပါနော်ဒါ topic တစ်ခုဘာလို့ဆိုဒီမှာကျွန်တော်တို့ရဲ့ traditional parenting ကလည်းတတော်ဟိုအဲ့ပြန်လာပြီးတော့ညာဝိုင်းလည်းတူတူပုံတိုင်းမစားရအောင်နှက်ဖွက်တတ်တယ်ပြောတကယ်ကငွေပါခင်းမအငွေပါခင်းမပါရှင့်ငငယ်ရောအဲ့ပေါ်နေမှာဆိုရင်ငွေပါခင်းငွေပါခင်းမလေးသိမလားရှင့်အဲ့ဒါအဲ့လိုမျိုးကလေးတွေအဲ့လိုပဲဒီလူငယ်နှစ်ပေါင်း2,000-2,500တော့ကလူတွေကိုမကောင်းတာမလုပ်ဖို့ကငေဦးရဲ့ထဲ့ကြော်ခံရတာနဲ့ချောက်ရတယ်။အင်းကောင်းတာလုံးဝကြတော့လက်ခံတယ်။ကောင်းတာလုံးဝကြတော့လေခင်ဗျာထားတော့ဒါလက်ပြီးပေါ့ဘာလို့ကောင်းပါလေအများကြီးပဲခင်ဗျာအဲ့လိုဖြစ်နေတာဟုတ်လို့ဖြစ်နေတာနေသမီးတစ်ဖက်900အဲ့နေသမီးတစ်ဖက်900ပါအဲ့နောက်ပိုင်းမှာ religion နဲ့
ခဲ့အခါမပေါ်မရှိခဲ့လို့လားဆိုတော့ရှိတော့ရှိခဲ့တယ်တူကဆုံးမပြီးခဲ့ပြီးတော့မကောင်းတာလို့ကောင်းတာလို့ပေါ့ပြီးတော့ကောင်းဝင်ဘွားခုမိုးတွေကြလာတယ်ဘာကြောင့်ကြလာမသိဘူးလေရေရုံးရေးသွားကျွန်တော်တို့ဒီကျမ်းမြေဒီကန်ထဲမှာပဲတွေ့ဦးလားပြင်လဲမှာပဲတွေ့ဦးလားဟိုမိုးဘွားနေပြုတ်ကြတယ်ဆိုတော့အရင်ထူးဆန်းတယ်ဟောသူကရှောက်ထွင်းထွင်းကြတယ်ပေါ့နော်မိုးဘွားကျွန်တော်တို့ဩဇာတိတ
คุณน่ะပြောဆိုဟိုเบเบงကအစပဲဆိုရဲဟာရောအဲ့လိုမျိုးပေါ့คุณน่ะတချို့ကြတော့လေเบเบงကဘယ်လိုဖြစ်လာလဲဆိုတာမသိဘူးဆိုတာဒါ God ကလုံးလို့เบเบงဖြစ်တယ်ပေါ့အဲ့လိုမျိုးအဲဟို argue လုပ်တဲ့သူတွေရှိတယ်ပေါ့အဲ့လိုမျိုးကြတော့အကျော်အမြင်ကကြတော့ဒီ science ဆိုတာအဖြေမသိမချင်းကျွန်တော်တို့ကမသိဘူးလို့ပြောတာမသိဘူးလို့ပြောရမှာတခုလွှဲချလို့မရအောင်အဲ့လိုမျိုးပေါ့အဲ့တော့အာဘလိုမြင်လဲသူအခုနောက်ပိုင်းဒီဟိုခုနပြောဆိုအကြောင်းနေမှာတဲ့ဟိုသူတို့ရှိမှာပေါ့အမေရိကန်မှာတချို့ယူရိုပီယန်အကြောင်းနေမှာဆိုလဲဒီအမ်တင်ချမတင်ရဘူးလို့ physics မတင်ရဘူးလို့အဲ့လိုမျိုးရေရှိရှိဒါပေမဲ့ညမှာဟုတ်အမ် evolution theory မတင်ရဘူးလို့ဘာလို့အဲ့အဲ့လိုမျိုးရေကြတော့ဟိုဘလိုမြင်လဲပေါ့အဲ့လိုမျိုးဟာရတကယ်တော့ကျွန်တော်တို့က secular society ကိုအာပေးတယ်အဲ့လိုပေါ့လက်ခံဟိုဒီ observation နဲ့ဒီတက်တေကိုပဲလက်ခံအဲ့ဒါဘယ်လိုဖြစ်လဲဆိုဟိုဒီအဲ့ဒါဟို philosophy တခုရှိရဲ့ဟာ Russell Bertrand Russell အဲ့ philosopher တွေးတာပါအဲ့ဒါဒီဒီ science နဲ့ religion မှာလည်းမဟုတ်ဘူးဒီကျွန်တော်နေစဉ်ဘွားမှာလည်းဒါအသုံးဝင်ပါတယ်ဟုတ်ကဲ့ဘာလဲဆိုတော့သူကဥပမာပြကျွန်တော်ကိုယ်ပြောလိုက်မယ်ဒီအင်္ဂါဂျိုဘေးမှာပဲဖြစ်ဖြစ်ပေါ့နော်တနည်းအားမှာထားပါတော့အင်္ဂါဂျိုဘေးမှာဒီကိုတို့ကျွန်တော်သူကတော့ရင်ွေးခရအောင်လို့ပြောတယ်ဒါအခုကျွန်တော်မြင်တာကိုပြောလိုက်မယ်ကဲဒီဘီယာဘူးလေးကလှဲ့နေတယ်လှဲ့ဆိုလို့ဘီယာဘူးဆိုသေးလေးပြန်ကျွန်တော်တထွာတော့မရှိဘူးဟုတ်တယ်အဲ့ဟာလေးကအင်္ဂါဂျိုဒီမိုင်းမောင်းတန်းချီရဲ့နေရာမှာရှိနေအဲ့တော့ကျွန်တော်တို့ကတွေ့အောင်ကြည့်နိုင်တယ်မကြည့်နိုင်ဘူးဟိုကြည့်ဖို့တော့အရန်ခက်ခဲတယ်ဗျဒါပေမဲ့အဲ့လိုမျိုးဆိုလို့ရှိရင်အဲ့ဟာကိုကျွန်တော်တို့ကမတွေ့ဘူးဆိုလို့ရှိရင်စပြောတဲ့လူပါပဲအဲ့ဒါရှိချောင်းတက်တည်ပြရမှာတောင်းတော့တူတောင်းတော့ဒါပေမဲ့အဲ့ဒါကို तू ကရှိရဲလို့ပြောလို့ငါမယုံဘူးငါတွေးမှမတွေ့တာအဲ့လိုပြောလို့ရှိရင် तू သူ့ရဲ့အပြစ်မဟုတ်ဘူး तू မှာတက်တည်မရှိတာဟုတ်ဟောဒီဟာကိုကိုကတခုအစိုးတခုတင်သွင်းလိုက်ပြီဆိုလို့ရှိရင်အဲ့အစိုးကိုကတက်တည်ပြအစိုးကိုကတက်တည်ပြရမှာကိုတင်သွင်းလိုက်တဲ့အစိုးတစ်ဖက်ကဟိုလက်မခံလို့လက်မခံတာအပြစ်မရှိဘူး तू တော်ဝင်မဟုတ်ဘူး तू တော်ဝင်မဟုတ်ဟုတ်လားလက်ခံတာလက်မခံတာဟုတ်တယ်ဒီဘာညာမှာလဲပေါ့နော်ဒီ existence of god ထားပါတော့ဒီအဲ့ဓာရင်းမှာလဲသူတို့ကအစိုးတင်သွင်းပြီးပြီကျွန်တော်ကလက်မခံဘူးဘာကြောင့်လက်မခံတာလဲတက်တည်မရှိတက်တည်မရှိလို့အော်ကျွန်တော်လက်မခံတာအပြစ်လားဘောဟုတ်ဘူးတော့ပါသူတို့ဘက်ကအဲ့ existence တက်တည်ပြရတာဒါဟုတ်ပါဟိုဟိုလက်ခံလို့ရရပါတော့ကျွန်တော်လည်းဟိုကျွန်တော်ကတော့ရှင်းတယ်မယောထွေးဘူးကိုကတခုစီလို့ပဲသတ်မှတ်ထားတယ်ဒါဟုတ်တယ်အမြင်ပေါ့လူတိုင်းကတော့ကိုဟိုယုံကြည်ရပေါ့ယုံကြည်ရကိုကအဲ့မှာခက်တာပါတယ်ဒီလားကျွန်တော်တို့အဲ့လိုတွေ့ပြီမှာတစ်ခါကြာလို့ရှင်သူတို့ဘက်ကလာရောတယ် science တော့အဲလာလာရောသူဘက်ကရောတာမဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးပေါ့ရှိတယ်ရှိတယ်အဲ့ဒါရတော့တွေ့နေရခုနပြောသူဟိုတချို့ဟို priest တွေကအဲ့လိုပြောသူပေါ့ဒီလာလူငယ်နေပေါင်း2000 2500ရဲ့ကွာငါတို့ရဲ့ဘသူကပြောပြီးသားအဲ့လိုမျိုးတွေ့ရဆန်းလာအဲ့အဲ့လိုမျိုးပေါ့ပြီးတော့ခုနဂျိုတွေအကြောင်းပြောတော့နည်းနည်းဟိုဖျက်ပြောဒီကဘာကျွန်တော်ကဘာပြောသူသူspecial ဖြစ်လာ is it a special special mode ကျွန်တော်တို့ကအခုဖြစ်နေလို့ကိုယ့်ကို special ဖြစ်မှန်းသိတာအဲ့လိုပေါ့အဲ့လိုပြောကြရပါဒါဆိုဘာဖြစ်လို့ခုနကပြောသော 13.8 billion years ဆိုတော့တခြားကမ္ဘာတွေပဲဖြစ်ပြီးရင်ပြတခြားရှိခဲ့မယ်ဒါပေမဲ့အခုချိန်မှာဘာလို့အခုချိန်တစ်ချိန်တည်းမှာကျွန်တော်တို့ကမ္ဘာတစ်ခုမှာပဲတရှိရှိလာတာအာဘာတခြားမှာလည်းရှိရင်တော့ရှိမယ်မတွေ့သေးတာပဲရှိတယ်အဲ့တော့ဒီအခုနောက်ကျွန်တော် probability တွက်ပြမယ်ကဥပမာဒီဒီ Milky Way galaxy တွေမှာကျယ်ပေါင်း4 billion 400 billion 400 billion ရှိတယ်ကျယ်ပေါ့နော်ဟုတ်ကဲ့အဲ့ကျယ်ထဲမှာ400 billion နော် 400 billion ဆိုတန်း၄တောင်တန်း၄တောင်အဲ့တန်း၄တောင်မှာမှာကအဲ့ထဲမှာတတန်းမှာတစ်ခုဂျိုးပိုင်းပဲဟုတ်ပါနေဖွဲ့စည်းရှိမယ်အဲ့အဲ့ဂျိုးပိုင်းနဲ့တတန်းမှာတစ်ခုပိုင်းနဲ့ဟိုကျယ်ကျယ်ရဲ့အဲ့ဂျိုးထဲမှာမှာအဲ့ဂျိုးထဲမှာမှာတတန်းမှာတစ်ခုကတရှိဖြစ်ထုံးမယ်ပြီးတော့အဲ့တက်ရှိဖြစ်တုံးတဲ့ဂျိုတွေအားလုံးထဲမှာတသန်းမှတစ်ခုကကျွန်တော်တို့လိုဒီ intelligent ကျွန်တော်ဒါ intelligent လို့လူတွေကတွက်တာလဲဒါဒ
ဒါကိုအတိုင်းဒါကိုပေးတယ်ဒါကိုကိုပေးတယ်နဲ့ကိုဒါကျွန်တော်ပေးတယ်ကျွန်တော်ရဲ့ intelligence ပေးတယ်ဒါ communication ကျွမ်းတယ်ကျွန်တော်တို့ကဒီ radio technology တွေဒီ internet technology communicate လုံးနိုင်တာဟုတ်လားဒါနဲ့ battery ဆံမှာမလုံးနိုင်ဘူးအဲ့ဒါ intelligence တော့အဲ့လိုမျိုးတတန်းနဲ့အဲ့လိုမျိို probability ရချုံလိုက်မယ်ဆိုရင်တော့ make it weakless ရဲ့မှရေကိုဒီဟိုဟာကျွန်တော်တို့လိုအသက်ရှင်ဖွဲ့စည်းပေါင်းပါတော့เนาะဟိုဟာ၄သန်းလောက်ရှိနေတာဗျာလေးသန်းလောက်ရှိနေတော့ဒါကျွန်တော်တို့ကတကယ်လို့မရှိဘူးဆိုတော့ဒါဘယ်လိုပြောမလဲကားစီကံပြောဦးရယ် that's an awful waste of space အဲ okay ဒီနေရာဟတ်နေရာလေးကအသက်လို့အလက်ဟတ်ဖြစ်နေတာအလက်ဟတ်ဖြစ်နေတာဟိုဒါ glassy ကလည်းကျွန်တော်တို့ခုလည်းရှိရဟုတ် glassy ပါတယ်အများကြီးအဲ့တော့ဒီဘာလို့အခုချိန်ကြီးမတွေ့ရပြီးတော့ထားပါတော့ဟို UFO sighting တွေဖြစ်တယ်ဆိုရင်အများသောအားဖြင့်ကဒီအမေရိကန်မှာပဲတွေ့တာအဲပြီးတော့ဘယ်လိုတော့ကင်မရာလေးနဲ့ရိုက်ထားတော့အဲဒါပေမဲ့အဲ့ဒါလည်းဘာကြောင့်လဲဆိုတော့ကိုယ်ပဲအဲ့ဒါစက်ကြောက်လိုက်ဆိုတာအကြီးကြီးပြတယ်မလားကိုယ်နေရဲ့အလင်းကကျွန်တော်ကဘာကိုရောက်ဖို့10မိနစ်နဲ့19စက္ကန့်ကြာတာဗျာဒီကဘာနေပြီးတော့အနည်းဆုံးကျေဦးသွားဖို့တဲ့ဒါဒီ၄နှစ်ကြာတယ်ဗျာပြီးတော့အဲ့ဒါပေါ်မှာစက်ကြောက်လိုက်ရဲ့အစွန်ဖျားကိုသွားဖို့ဆိုလို့ရှိရင်ဒီ43 billion ရကြာဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီဟို speed of light နဲ့မသွားနိုင်သေးရတော့မဖြစ်နိုင်ဘူးပေါ့ဟုတ်ပြီအဲ့တော့အကိုလည်းရံကုန်မှနေတယ်ကျွန်တော်လည်းရံကုန်မှနေတယ်ဒါပေမဲ့ကျွန်တော်ရံကုန်မျိုးဆိုတာအကျယ်ကြီးပဲပြောမယ်ဆိုတော့စကြောက်လိုင်းနဲ့ scale နဲ့မပြောဘူးဗျာဒါပေမဲ့ကျွန်တော်အိမ်ကိုအကိုရုပ်တရက်ကြီးရောက်လာဘူးလားမရောက်ပါဘူးကျွန်တော်ခေါ်ဝါရောက်ပါလေဟုတ်တယ်အကိုကတော့တခြားနေရာကြီးရောက်သွားနေမှာပဲဟုတ်တယ်ကျွန်တော်ဗိုလ်ဆောင်မှနေမှာလေကျွန်တော်အိမ်ကိုကျွန်တော်ကဘိုးထောင်မှနေတယ်အကိုဘိုးဆောင်တော့တော့ရောက်ရအောင်ဘိုးထောင်ပဲရောက်လာခြင်းလားရောက်ဒီလိုပဲစကြဝဠာအကျယ်ကြီးပဲအဲ့တော့နေချဲ့နေတဲ့ကောင်တွေရှိရင်ရှိမှာဒါပေမဲ့ဒီကျွန်တော်တို့ရဲ့ဒီ solar system ပြီးရဒီဂျိုလေးတသေးလေးကိုတိုင်တိုင်ဆိုင်ဆိုင်ရောက်လာလာဘူးလား chance နဲ့ဟုတ်ပါပြီးတော့ဒီလူတွေဘက်ကလည်းစပြီးတော့ဒီ communication စပြီး radio line တွေလွတ်တယ်ဆိုတော့နှစ်တရာပဲရှိသေးတယ်အဲ့တော့ဟုတ်ပြီအဲ့တော့နှစ်တရာပဲရှိသေးတယ်ဆိုတော့100 light years away အထွတ်ရောက်သွားပြီရောက်သွားပြီ100 light years ဘက်ကနေပြီးတော့ communication ပြန်လာမယ်ဆိုနောက်နှစ်တရာဆောင်းအောင်ဆောင်းဟုတ်တော့စဝင်သားကြာအဲ့လိုမျိုးပါလားအဲ့တော့ဒီကဘာမှာတွေ့သမျှ UFO sighting တွေကမဟုတ်ဘူးပေါ့ပြောဟုတ်တာမဟုတ်တာပြောလို့ဘာမှတက်တည်မခိုင်ပါဥပမာပြောရမယ်ဗျာကဲဒီလောမဆက်ကြောင်လာအကျယ်ကြီးဗျာဒီ light year တွေဖြတ်ပြီးတော့လာခဲ့တဲ့အသိဉာဏ်ကြီးအသိဉာဏ်ကြီးတက်ရှိဖွဲ့စည်းကဘာပေါ်မစင်းတဲ့ဘယ်နဲ့ဘာလို့ပကံပြားနဲ့ပြတ်ချာတော့ဒီမြင်ပါတဲ့ဤပညာတွေပိုင်နေတာဗျာကျွန်တော်လာပေါ်သွားတာတော့မှဟိုကျွန်တော်ပြတ်မကြဘူးဗျာဟုတ်မလားဟုတ်ကဲ့အဲပြီးတော့အဲ့သူတို့ဒီ conspiracy theory တွေကျွန်တော်ဖတ်ဘူးတဲ့ဟာတွေမှာသူတို့ဂျိုသားတွေတုံးနေဆိုတဲ့ပစ္စည်းတွေလေအဲ့ပစ္စည်းတွေကဘာကြောင့်ဒီကျွန်တော်တို့ပဲအားလုံးသိတဲ့ microscope တို့ဒီရိုးတခွဲတဲ့ပစ္စည်းတွေဖြစ်နေဟုတ်အဲ့နောက်တစ်ခုကဆိုဟို documentary ပေါ့ Netflix မှာရှိအဲ့ Bob Lazar သူကအရင်က area 51မှာအလုံးလုံးခဲ့တဲ့သူပေါ့နော်သူကသူပြောတာပေါ့သူဟိုသူကလည်း scientist တော့ဟုတ်ကဲ့သူရဲ့ဟို record တွေရတာရှိတယ်ပေါ့နော်။ तू အဲ့လိုမျိုးဒီ तू အဲ့မှာအလုပ်လုပ်သွားဆိုအဲ့လိုမျိုးရင်ပြန်နေ तू တွေ့ခဲ့ပေါ့။ပြီးတော့ तू အဲ့ तू အဓိက तू ကိုပြန်ပြီး तू ကလွန်ခဲ့သောဘယ်နှစ်ခုနဲ့ထဲအဲ့အကြောင်းကိုပြောနေ။ဒါပေမဲ့အခုမှဘာလို့ပြန်ပြီးဟိုဖြစ်လဲဆိုတော့ तू ကအဲ့ तू ပြောတဲ့ element 115ဆိုတာအခုလူတွေကဟို lab ထဲမှာလုပ်လို့ရတယ် man made 150 ဆိုပါ periodic table မှာ element 150 115ပေါ့နော်။ तू ကအဲ့အကြောင်းตัวไอ้ตรงเนี้ยตัว10 20จ่อ15นี่แล้วแกตัวเปียวสู้ห่อตู้โหเนเน่ไอ้โหลမျိုးบ่เปลี่ยนมีแล้วดูเนี่ยใส่ဝင်ซ่าจ้ะใส่ဝင်ซ่าล่ะเออเออตนเทนน่ะတော့ဒီတကယ်လို့ไอ้โหลမျိုးยินပြန်နေပါလေရှိခဲ့တယ်ဆိုရင်တော့มาตนเทนน่ะဒါโฮအရင်တော့อ่ะရှိခဲ့တယ်ဟာသူอเมริกาตนမသိဘူးไอ้သူ government တနည်းနည်းเนี่ยยัดหาသူไอ้ technology ตัวอ่ะทีเนี่ย reverse engineer เอาပြီးတော့ပြန်ပြီးတော့ဟိုอ่ะလုပ်နေတယ်လို့ထင်တယ်။ဘာဖြစ်လို့လဲဆိုတော့စဉ်းစားကြည့် stealth technology လို့ဘာလို့ဆိုတာဒါဟိုစိတ်ဝင်စားဖို့ကောင်းတယ်ဒီ technology ဘယ်လိုရတာလဲပေါ့။အဲ့ဒါတော့ဒီလိုပါပဲဘယ်ပြောမလဲ key system မှာရှိဟိုးရင်တော့လည်းလူတွေကလည်းအရန်ကဘာလုံးမှာဘသူမှအဆောက်အုံချီမှမဆောက်နိုင်ဘူးမှာ egyptian တွေကပြင်းပြဆောက်ခဲ့တာ။ပြင်းပြဆောက်ခဲ့တော့ဂျိုးသားတယ်ကြိုသားရလို့ထင်တာပေါ့နော်ကျွန်တော်ကဒါရဟိုပွင့်နေပြောရင်စိတ်ဝင်စားဖို့လည်းကောင်းတယ်တခါကြီး entertaining ဖြစ်တယ် entertaining ဖြစ်တယ်အမှန်ပဲအဲ့ဒါ conspiracy တွေရတယ် entertaining ဖြစ်တယ်ဆိုတော့ဒီဟိုဟာအဲ့လိုမျိုးကတခါကြီး YouTube မှာ video တွေရှောက်ကြည့်ပေါ့သိရမလားအဲ့လိုဆိုတော့ဒီတချို့ဟာတွေကသူတို့ပြောတဲ့ reason တွေကနည်းနည်းအဲ့လိုဖြစ်နိုင်တယ်ပေါ့သိရမလားအဲ့လိုမျိုးသူဘက်ကလည်းဒါဟိုအဲ့လိုမျိုးရှိရအောင်ထားပါတော့အဲ့တော့ခုနကပြောတဲ့ဟာအဲ့တော့ဒီ technology မြင်းတဲ့ဟာရ1 hole ပဲလုံးနိုင်တယ်လို့မထင်ဘူးလားဟဲ့1 hole လုံးနိုင်မှုလားအဲ့
fiber energy တွေပါတယ်လည်းအဲ့ဒီခုနပြောတဲ့အနာတွေပါလို့မဟုတ် infinity တွေအခုကကျွန်တော်ကဒါ nuclear fusion တောင်မှကျွန်တော်တို့က nuclear တပေါင်းမှုတွေရှိတယ်အဲ့ဒါတွေက fission တွေပဲလေ fission တွေ fusion တောင်မလုပ်နိုင်ဘူး fusion တောင်မလုပ်နိုင်ဘူးဗျာ contain မလုပ်နိုင်ဘူးအဲ့ဒီ energy ကိုဟောတော့ဒီကဘာမှာသုံးတဲ့ဒီကျွန်တော်သုံးတဲ့ဒီလျှက်စစ်ဆွမ်းရင်လေးဆိုတာနေရဆွမ်းရင်လည်းဆိုလို့ရှိရင်ဘာမှမဟုတ်ဘူးဗျာ။အော်ဝမ်မိုးဆိုတာကြတော့နေရစွမ်းရင်ထက်တော့မှသူကကြီးနေပြန်ရော။ဒါ theory ရပါတော့။ကျွန်တော်လူတွေလုံနိုင်မှာတော့ဒီ cardiac scale လေး။အဲ level 1တော့ဒီရောက်သွား။ရောက်သွားမှာဖြစ်နေတာ။ Star Wars တွေက Global Society တခုဖြစ်ဟိုတကဘာလုံးရဲ့စွမ်းရင်ကိုသုံးနိုင်တော့မှမရသေးဘူး။တကဘာလုံးရဲ့စွမ်းရင်ကိုသုံးနိုင်တာ0 0 0 0 1မှာမဟုတ်ဘူး။မို0 1ကျတော့သူ့ရဲ့ solar system တခုလုံးသူ့ရဲ့ဆိုတာဒီကျဲ Star Wars Star Wars ဆို Star Trek လို့အဲ့ဒါတွေ level 1ဖြစ်သွားပြီသူ့ရဲ့ဒီကျဲရဲ့စွမ်းကိုသူကဒါရိုက်တူတော်သုံးဆွဲနိုင်တယ် Star Wars ထဲမှာဆို Death Star လို့ပါတော့လေနေစွမ်းကြီးနဲ့ပစ်ပလိုက်တာအဲ့ဒါဟောကျုပ်ပဲပြီးတော့ type 2ကကျတော့သူက galaxy တခုလုံးရဲ့စွမ်းကိုပါခြေနေနိုင်တာဒါ Cardiac ကတွက်ခဲ့တာပေါ့နော်ခုကျွန်တော်တို့က0မပြောနဲ့အဲ့လိုမျိုး0ရောက်ဖို့တော့မှအနည်း900လောက်ကြာမယ်လို့တချို့ကပြောမယူကာကူလို့ပါတော့အဲ့တော့ဟိုပြောရမယ်ဆိုရင်ဒီအခုနောက်တစ်ခုစိတ်ထဲပေါ်လာတာဗာလဲဆိုတော့ဒီ parallel universe တွေပေါ့ parallel universe ကြတော့ဟိုကိုရဘူးကောင်းမှာဗျာဟို science fiction တိုင်းမှာအခုဆိုအများအားဖြင့် parallel universe ဆိုရမှာဘယ်ဟာပဲကြီးကြီးဟို avengers ပဲကြီးမှာတိရမှာ series ပဲကြီးမှာဘယ်မှာဖြစ်ရအခုနောက်ဆုံးကိုရီးယားကားမှာတော့မှာ parallel universe ပါလာအဲ့တော့ဒီ parallel universe ဆိုတဲ့ဟာကိုအဲ့ဟို idea ဟောတကယ်တော့ဘယ်ကနေဟောဖြစ်ကျွန်တော်ထင်တာတော့ဒီ quantum bang big bang quantum အဲ့ဒါကြီးအစားဖြစ်တာပဲ superposition တွေနေပါရတယ်ဆိုတော့ဒီစကြာဝဠာရှိလို့ပဲတခြားဒီစကြာဝဠာကြီး superposition တွေနဲ့တခြားတနေရာမှာရှိနေမလားဆိုပြီးတော့တခုလူတွေသိတာမှာလေ quantum parallel ဆိုတာ theory ပဲ fact မဟုတ်ဟုတ် fact ဆိုတော့မဟုတ် fact မဟုတ် theory နဲ့ fact နဲ့ကွာခြားတာကိုသိရမှာသိရဟုတ်ဒါ gravity ဆိုတာ fact ကြာဟိုအပေါ်ဖြစ်ထဲလို့ရှိရင်ကြာကိုပြန်ကြာကိုကြာတယ်ဒါမှမဆန်းရနေတာ black hole ထဲဝင်သွားရင်ဘာဖြစ်မလဲဆိုတာလူတွေမှာ theory တွေရှိတယ် fact မဟုတ်သေးဘူး။သူကဟိုပြောကြတာပေါ့ဟိုဒီ black hole ထဲဝင်သွားရင်ဟိုဘက်ကပြန်ထွက်တယ်လို့။အဲဒါ theory တွေရတော့အမျိုးမျိုးဖြစ်နိုင်တယ်။ interstellar interstellar ဆိုလို့ရှိရင်လည်းဒါလုံးဝ fiction လောက်သွားတာကွာ။ဒါပေမဲ့ kip bomb ရဲ့သူ့ရဲ့ဟိုဟာ kip bomb ရဲ့အာဘော်တွေပေါ့။ဟုတ်။အဲ့မှာခိုးတလောတော့မဟုတ်ဒီ evolution လို့ပါလို့ဒီမျိုးစင်ပြောင်းလဲတာပေါ့ဆိုတော့ဟိုတလောမှာ fact ဖြစ်သွားတာပဲ။လူငယ်တဲ့နှစ်10ခန်းလောက်ကမှဟိုရင်တော့လူတွေက theory ပဲသူတို့အစင်တက်မှတ်တာနောက်ပိုင်းတော့ fact ဖြစ်သွားပြီဟုတ်ကဲ့ evolution ကဒါဟို creationist တွေကတော့လုံးဝအခုချိန်ကြီးလဲခက်ခါတီးတီးပါပဲဒါတော့လက်မခံဘူးဟုတ်ကဲ့အဲ့တော့ဒီခုနပြော parallel universe ဆိုအဲ့ဒီဟာဟိုကျွန်တော်သဘောပေါက်တာသူကဟို avengers ရဲ့မှာရှင်းသူမျိုးနောက်ထပ် timeline ဖြစ်ပြီးတော့တစ်ခုဖြစ်သွားတာရှိသူတို့အစတည်းကသူက universe တွေအများကြီးဖြစ်နေနိုင်တယ်ဆိုရဲအဲ့လိုမျိုးနှစ်မျိုးရှိတယ်ပေါ့အဲ့ဟာဘယ်လိုပါ multiverse နဲ့ပတ်အဲ့ဒီ parallel universe ကဘလို့ကွာလားတူတူပဲလားဒါမှမဟုတ်ခေါ် idea တူပြီးတော့စကားလုံးပဲ꿰တာဟုတ်အဲ့ဒါတော့ဒါဟိုဟာ language ဘိုင်းဖြစ်သွားပြီ science ဘိုင်းမဟုတ်တော့ multiverse ဆိုတာ universe တစ်ခုတည်းပို့ရဲဟာဟိုမှာကျွန်တော်ဒါ PR multiple တောက်လိုက်တယ်အဲ့ဒါဆိုတပူတည်းမဟုတ်ဗျာကျွန်တော်အများကြီးတောက်လိုက်တယ် parallel ကကြတော့ပါလဲဆိုတော့ဘုက္ကမလည်းအကိုရှိနေတယ်ဟို mirror image တွေရှိနေတယ်ဟိုဟိုကကြတော့ multiple ကကြတော့ဘုက္ကမအကိုရှိကြာမလို့အမှဘုမဆက်ကြပါလားသူတည်တည်တည်တအဲ့တော့အဲ့ဆက်ကြပါလားနဲ့ဒီဘက်ဆက်ကြပါလား laws of physics တွေကတူကတူချင်းမတူပါဘူးတူချင်းမတူပြမဒီမှာထားပါတော့ဟိုဒီ g ရဲ့တန်ဘူက 9.8 m / s² ဖြစ်ပြီမဲ့ဟိုဘက်မှာတန်နေ11နေဟုတ်လား꿰နေတာ laws of universe ကကွာနေနိုင်တယ်အဲ့တော့ laws of physics laws of physics ကအဲ့တော့ဒီအဲ့တော့ဒီ laws of physics အဲ့တော့ကျွန်တော်တို့ရဲ့ဒီ given facts ပေါ့နော်ဒီ universe ကျွန်တော်တို့အခုနေနေတဲ့ universe ရဲ့ laws of physics တွေရဲ့အမှကျွန်တော်တို့ life form မှာပဲဖြစ်နိုင်တာဒါမှမဟုတ်တခြား life form တွေရော laws of physics ကတော့ဒါ universe တစ်ခုလုံးမှာသူကတည်မြဲတည်မြဲအဲ့တော့သူများရဲ့ပြောကြတာ designer ရှိလို့ဒီလိုဖြစ်တယ်ပေါ့ဟော designer တည်ကြသူတို့ဟိုဟာ creationist တွေဘာတွေပြောတာရှိတယ်ဟာပေါ့နော်ကန်းချီမှာနိုင်လေးတွေးလိုက်ပြီးသူလို့ရှင်အဲ့နိုင်ကသူ့လို့လို့ဖြစ်တာမဟုတ်ဘူးပေါ့နော်မေကာရှိအဲ့မေကာရှိတယ်ပေါ့နော်ခုကျွန်တော်တို့ဒီဝက်မေကာဝက်မေကာကြီးသူတို့တွင်တွင်သုံးတဲ့အတွေးခေါ်တူတွေးခေါ်တူဒါရှိတယ်ဒါမဲ့လေခဏပြောလို့ပေါ့ဝက်မေကာတက်တယ်ပြောအေးပေါ့ဒါမဲ့
但係我知啊，好啲都攞嚟用，偏難，我唔多冇出面咧，偏難難做咯，唔咩嘅。哦，一定要瞄准，这苦力道一定要瞄准，这苦力偏难的，是吧？就那野塔去，就那阿古阿巴说，就那朱里苦路千里要拉哩，踢的卡爆炸那么丢的啦，踢有哩，他靠爆炸那丢的，哦，就那的干牛肉的吧，牛东王炒了，火影啊变啥了？哎，起码嘞，但是皮拉乌索啊，他都别的啥皮拉没那么低的，那生硬生 organizing 皮乌索嘞，他龙王沙巴嘞，千里的苦力 condition 的，好的，哎呀嘛。อ่ะขึ้นมาไอ้ single cell organizing อ่ะแหละพี่ๆเนี่ยตัวมาโหดิคอมโพลโหมัลติพลายมัลติพลายลงอ่ะแหละถ้าเฉยเนี่ยยังช้าแล้วไอ้กองอ่ะแหละตัวงาขึ้นมาพอแล้วเฉยเนี่ย complex organizing ขึ้นมาพอแล้วจ้ะแล้วไอ้กองอ่ะแหละกုံးหมดตัดมาพออ่ะตัดมาพอแล้วยังเฉยจ้ะไอ้โหมากอสิลาขึ้นมากระทั่งกอสิลาไดโนซอร์ไดโนซอร์นี่มิวตงว่ามาเราก็เลยขึ้นไดโนซอร์นี่จริงๆพี่ชื่อรู้จริงเราก็ survive ไม่ลงนะมิวโซราเนเน่ลี่โหแมมเมลี่อ่ะซ่าขึ้นมาเนี่ยตีมาเว้ยไอ้โหมิวป่ะเนาะဟုတ်တယ်အဲ့တော့ဟိုဒီဒီခုနပြောဒိုင်နိုဆောဆိုတာဒိုင်နိုဆောတွေကဘယ်ခေတ်လောက်မှာမျိုးတော်ပါလဲဘာလုံးရဲ့65လားနှစ်ပေါင်း65လားသူကအဲ့လို X-ray ထိသွားအောင်အဲ့တော့ X-ray လို့အဲ့သူကဘုံကျဲခံရတဲ့လူမျိုးတုံးတာမဟုတ်ဘူးသူက X-ray ကျသွားတဲ့အချိန်မှာနောက်ပိုင်းမှာသူက cloud ကြီးဖြစ်သွား cloud ကြီးကဘာတဝန်းဟွာဖြစ်သွားတယ်ခုနပြောနေမမြင်ရတော့ဘူးနေမမြင်တော့အဲ့လိုမျိုးအေးခဲတယ်65 nuclear winter ဘာလို့မျိုး nuclear winter လို့ပြောတာကုန်းတက်တော်ပါ85တန်းတည်သွားတယ်အဲ့ဒီမှာမကြံခဲ့တာအခုကြက်တယ်အခုတော့တို့ကမှကျွန်တော်တို့နေစဉ်ကိုစားတော့အဲ့တော့ဒီကျွန်တော်တို့ဒူတက်တန်းမှာဒီ S-ray ထက် hit ဖို့အဲ့လို S-ray ကိုအပြောလို့မရဘူးဒါ S-ray ကအများတန်းကြာနေတာပါဟိုလူငယ်နေပေါင်း65တန်းအဲ့ကြာဒီကြားထဲမှာလည်းကြာတာပဲအဲ့တော့သာမကြည့်တာမကြည့်ရဟုတ်တယ်အဲ့မတိုင်ကြလည်းကြာတာဒါပေမဲ့စကြောက်လာကြီးရဲ့တက်တန်းနဲ့ရှင်လို့ရှင်ကျွန်တော်တို့ရဲ့လူရဲ့ဒီခွာရဒီ span လေးကတေးလေးခုလူတွေကျွန်တော်လူတယောက်ချင်းကြီးရဲ့ span နှစ်80တရားကိုပြောတာမဟုတ်ဘူးเนาะခုလူတက်တန်းတစ်ခုတော့ဒီလူ civilization အခုထားပါဦးကျွန်တော်ဒီ modern history ပေါ့ civilization history လူစားပြတာပါနှစ်ပေါင်း3000ပဲရှိသေးတယ်ကွာအဲ့ဒီခွာနဲ့ဟွာအချိန်ကိုတွက်ပြထားတာပေါ့เนาะကဘာကြီးရဲ့တက်တန်းကိုကဘာကြီးစားဖြစ်တာည12နာရီတိတိမှာစားဖြစ်ပြီးတော့အခုကျွန်တော်တို့လက်ရှိကျွန်တော်တို့စကားပြောနေတဲ့အချိန်ကအခုနောက်အဲ့တရက်ကုန်မှာည12နာရီလို့တွက်လိုက်ကဘာကြီးရဲ့တက်တန်းကို24နာရီလို့တွက်လိုက်လူတွေစားဖြစ်လာတာလူငယ်တဲ့17ဆက်ကံမှာစားဖြစ်လာအဲ့တော့ပြည့်မလားဟို23နာရီနဲ့ဗျာဒီဟို46ဆက်ကံ23နာရီနဲ့46ဆက်ကံရှိမှရှိသေးတယ်အဲ့အဲ့တွင်းမှာဟွာတွေအများကြီးကြားခဲ့ပြီဟုတ်လားဟုတ်တယ်အဲ့တော့ကျွန်တော်တို့ဒီစက်တက်စက္ကန့်လေးမှာလည်းဟိုခုတစ်ခါတစ်ခါကြာဦးတယ်ပြီးရင်နောက်20စက္ကန့်ကြာမှထပ်ကြာရင်ကြာလာမှာပေါ့အဲ့လိုမျိုးပဲဟုတ်ဒါပေမဲ့ဒီချိန်မှာကျွန်တော်တို့ကနီးပညာပိုင်းနေဟိုဂေါ်ဒီလာတွေမှာကသူကအဲ့ SRG ကိုလမ်းလွဲပြဖို့နီးပညာမရှိတဲ့ဒိုင်နိုဆောတွေကဂေါ်ဒီလာတွေရောက်အဲ့တော့ထားပြပါကျွန်တော်အခုဟိုအရှိတ်ကိုဆက်ပြီးတော့နည်းနည်းစဉ်းစားကြည့်မယ်ဆိုရင်ပေါ့ဟိုဒီ Elon Musk တို့လူတွေလည်းပေါ်လာတယ်ပေါ့ဒီspace travel ဘာသူတို့ကြာဒီသူ့ရဲ့ philosophy ဘာလားသူ့ရဲ့ interview တွေဒီ podcast တွေကျွန်တော်ကြည့်ပြီးတော့သူ့ရဲ့ဟိုဟာကိုကျွန်တော်မြင်တာတော့သူကလူသားတွေဟို species တခုလုံးပေါ့ species တခုလုံး survive ဖြစ်ဖို့အတွက်ဆိုသူကဒီတခြားဂျိုတွေကို colonize တွားတော့လူလူကြီးရလဲဒါကဘာမှာအကျန်းကိုစိုးလာဟုတ်တယ်နော်ဘာကြီးပြန်မှာကျွန်တော်တို့လောကလမ်းစောင်းတစ်ခုရေးဘူးပါတယ်ဟုတ်တယ်3ပြုမြတ်လာဆိုတာလေဟုတ်တယ်အဲ့ဘာဆိုကွာဒီ Jesus Christ ဒီဒီလွန်ခဲ့နှစ်ပေါင်း2000ကျော်ပေါ့နော် Jesus Christ လက်ထက်ကနေစပြီးတော့အခုချိန်ထိ तू 240ကြာရင် तू exponential နှစ်ဆတိုးလာတာအကိုမွေးတုန်းကကို88ပေါ့ဟုတ်တယ်အီဒီဘုံအကိုမွေးတုန်းကကဘာမှလူဝန်းတန်း6000မပြည့်သေးဘူးဟုတ်တယ်ဟုတ်တယ်အခုအခုအနှစ်30ကြာသွားတဲ့ချိန်မှာအခုကဘယ်လောက်8000လောက်ကတ်သွားပြီအဲ့တော့ तू ကဒုတိယကဘာစစ်ပြီးစမှာလူကြီးကတန်း3000ပဲရှိတယ်အဲ့တော့အကိုမွေးတဲ့ချိန်မှာတန်း6000ဖြစ်နေအော်နှစ်ဆဖြစ်သွားပြီဒုတိယကဘာစင်းနဲ့အခုဟာနေက140ပတ်ဝန်းကျင်กว่าရာအခုဒီလိုဒီလိုမှာ exponential ဖြစ်သွားမှာတမီထောင်တက်သွားထောင်တက်သွားအဲ့ဒါလို့ရှိရင်နဲ့ဟိုဟွာဟွာတက်ဂရိတ်2500ရောက်ပြီဆိုလို့ရှိရင်ဒီကဘာလုံးမှာလေဟိုလူကြီးကတန်ပေါင်းဟို5000လောက်ဖြစ်နေမှာ
ah tamau nga dan soa da ba le soa di de ka ba long a tu chu lu ye ye dance di ne de ka ba long ma pye ni a a lo ya a a la chi di ma ba ba de lo kong mai mo ho a a lo a lo ai di nong da set twa bwa hu nyu ya to to le ko khat de khat de a de lu yi da naw ba ni ta set cha de ba yi ai ma de ba pye da soa ai sin ye nai ngai de ma yi da lo da exponential a lo pye da ba nyu bwa da o pye ma လူများလေးလေအဲ့အတိုင်းဟောပုံမွေးနိုင်လေးဖြစ်မှာပဲလေ exponential ဖြစ်နေအဲ့တော့သွားတော့သွားတော့သွားမှာပဲသွားတော့သွားဒီမှာနေကတော့ဟိုနောက်ဟိုမတ်တရက်စရာတော့မှာရှားလာတယ်ဒီလိုခံထဲမှာထိုင်ထိုင်ပြီးတော့စကားပြောဆိုတာတဲ့ okay အဲ့တော့ဟိုကိုယ်တိုင်ရောအဲ့လိုမျိုးတကယ်လို့အခွင့်အရေးရှိရင်သွားမှာตั้วมาอ๋อดาเดี๋ยวดาก็โกยไอ้โดรีมทุกข์เว้ยโดรีมโหดาก็โหคลีคลีบัวเนาะไอ้อากาตานี่ป่ะแอสโทรนอตป่ะไอ้เนียนซองโหอาจาแล้วนาวบังกูอ่ะพาวเวอร์ย่าอ่ะไอ้ยอมแจ๋มจ้ะโหเอาเด้อไอ้ตัวโกจ๋าเลยโหไอ้อะกูนาวซองตัวโหว่าเนาะโหสเปซเอ็กซ์อ่ะตัวอ่ะตลอดတော့โหว่าผิดไปเนาะโหดีแอดวานซ์ผิดไปโหร็อกเก็ตโกเปลี่ยนต้องลงย่าเลยออนว้าบิออนว้าบิออนว้าบิตัวอ่ะโหนาวบังคอมเมอร์เชียลcommercial ดีกว่ามาဟုတ်တယ်ဆိုင်လူတွေတော့လှုပ်ရတော့ပါဘာอืมအဲ့ခါကျရင်တော့သွားကြည့်ရမှာပါပတ်စံစုဟာဟုတ်တယ်เนาะတော်တော်ဈေးကြီးမှာဟာဈေးကြီးอ่ะဒေါ်လာအနည်းဆုံးတန်ကန်တော့ရှိမှာเนาะဟုတ်တယ်ဒီမှာကနေတွက်ကြည့်သိန်းတောင်းတောင်းနှန်းတော့ရှိမှာဟုတ်လူပဲဖြစ်ဖြစ်သွားဖို့ရရှိအောင်သွားဟေ့မသိရင်ဟုတ်တယ်မလားဖြစ်ကျွန်တော်တို့တက်တန်းတွေမှာဖြစ်နိုင်တယ်လို့ထင်တာထင်တာဟုတ်ဒါကျွန်တော်တို့ဒီလူငယ်တွေစိတ်နည်းနည်းတော့ဘာမှမတူတော့ဘူးသူရဲ့ technology ကအရန်ချစ်ဖြစ်လာတယ်မလားဒီဟွာတော့ NASA ဒီလောက်ပါပေါ်ပါညာလွှတ်တော့အဲ့ခဲ့အခါ6ဘီလီယံကုန်တယ်သူဒီ conversion တွေပါနေတယ်ဒေါ်လာ6ဘီလီယံကုန်နေတာဒီ inflation rate တွေနေမှာနဲ့ထပ်တက်လိုက်လို့ရှိရင်ဒါဒေါ်လာဘီလီယံရှားကြီးရယ်ဗျာအခု Elon Musk လွတ်သွားတာတော့ပါဘူးလို့ရှိရင်ဒါ1ဘီလီယံတော့မပြည့်ဘူးသူကတော့တကယ်သူတော်တယ်လို့မြင်တာဒါတော့ idea ကောင်းဒါတော့ပါလဲဆိုတော့private เนี่ยซูยาควาจาနိုင်ငံတိုင်းပါလေအတိုင်းအဲ့တိုင်းပဲซูยาလောက်ပြီဆိုတော့ซูยาလောက်ပြီဆိုလို့ချင်းသူက budget တွေကဟိုအများကြီးကုန် private ကတော့သူအတိအကျဟုတ်တယ်အတိအကျဆိုတော့အဲ့တော့ဒီ space travel ပေါ့ပြီးတော့ဒီ technology ပေါ့ bro Michio Kaguro ပါဟိုဟာဖြစ်တော့အဲ့လိုမျိုးခုနပြောဆို तू อ่ะနည်းနည်း futuristic သူက futuristic သူက futurism ဟိုဘာရောအဲ့တော့ထားတော့အဲ့နှစ်ပေါင်း2500ခုနပြောဆိုဘလိုပြောဆိုမတ်တက်ရက်စရာတော့မရှိရဲ့မဖြစ်ခင်လေးပေါ့နောက်10နှစ်15နှစ်ဆိုဘလို technology လေးဖြစ်လာမယ်ဆိုမြင်တယ်ကိုလောတဲ့လူတွေတိုင်းတော်တော်များများဦးနေတာ space travel ကတော့တသက်ဥမာတိုင်းသွားတယ်ဒီကဘာမှာအခုကြီးကြီးကျယ်ဖြစ်နေတာတော့ဒါကျွန်တော် AI တွေပဲ AI မှန်လား AI ကဒါကတော့ Siri တို့ကတော့အကုန်လုံးများအဲ့တော့ဒီ artificial intelligence ကောခုနပြောရုပ်ရှင်တွေတည်းကကိုယ်တွေကိုဒုက္ခလူဆိုးကြီးဖြစ်မှာလားလူကောင်းကြီးဖြစ်မှာလားအဲ့ဒါအဲ့လိုမြင်တယ်ဟို Elon Musk ကတော့သူကလုံးဝဒါဟိုသူမကောင်းဘောသူကတော့မကြိုက်သူကကြာအရန်အောင်သူ့ရဲ့ threats လို့သူကမြင်တယ်ပေါ့နော်အဲ့တော့ကျွန်တော်အမြင်ပေါ့ကျွန်တော်အမြင်ရင်းပြောရင်ကျွန်တော်ထင်တာတော့ဘယ်လိုပြောလဲ pro လူတီထွင်တာဖြစ်တဲ့အတွက်တော့ကျွန်တော်ထင်တာတီထွင်တဲ့သူကမဟုတ်ဘူးတီထွင်အဲ့လိုပြောလို့ရမှာဘာလို့ဆို artificial intelligence သူတို့တွက်တာချက်တာbut artificial ตัวกู computing မဟုတ်อืมตัดตาฉะดาเลยမဟုတ်ตัวอินเทลลิเจนซ์ပါတယ်ဟုတ်တယ်စဉ်းစားอินเทลลิเจนซ์ပါတော့သူ့မှာ maybe emotion ဆိုတာလည်းချိန်ကြရင်ချိန်ရှိလာနိုင်တယ်လူတွေလို emotion ဆိုတာပြောလို့မရဘူးဗျာဒါကျွန်တော်တို့တခြား Hollywood ကမှာ하ကားတို့อ่ะတည်ရတည်ရ emotion တွေရှိလာတယ်อืมချက်ပြီးတော့ပါတော့လေဟာตัวဘယ်လိုอ่ะ artificial ဒီ computer တွေရဲ့တွက်နိုင်တော့อ่ะဒီလူတွေထက်อ่ะစာပေါင်းများစွာตาတယ်ဥပမာကိုဒီ Harvard တို့ Oxford တို့ဒီကဲညံကြီးရှင်တွေညာကြီးရှင်တွေ3 4နှစ်လောက်တွက်ရတာကိုသူကစက္ကန့်ပိုင်းနဲ့တက်နိုင်တယ်အဲ့တော့တစ်ချိန်မှာသူတို့ကအောင်သွားတယ်သူတို့အတိုင်းတာတစ်ခုဘုံကသူတို့ emotion တွေကိုသူတို့ manage လုပ်နိုင်တဲ့ level ရောက်သွားပြီပြီးတော့ teaching ကျန်စားနိုင်တဲ့ intelligence ရှိသွားပြီလို့ရှင်ဒီကလူတွေ5 6နှစ် 10 နှစ်လောက်အောင်သူတို့ကစက္ကန့်ပိုင်းတွင်သူကလုံနိုင်တယ်တွက်ချက်မှုတွေလုံနိုင်တယ်အဲ့တော့သူတို့ကဖြစ်သွားမှာအဲ့နောက်ပိုင်းမှာဗာလိုက်လာမလဲဆိုတော့လူတွေပုံအနေပြုတ်မလားဆိုတော့သူကရွေချက်ရှိရှိပြုတ်မှာတော့မဟုတ်ဘူးဒါပေမဲ့ maybe သူတို့ရဲ့emotion เนี่ยตัวเนี่ย direction อ่ะตะเนี่ยยောက်ไว้ใช่มั้ยดูดิโอเพนเพทุ่งน่ะอุ้มมาပြောบ้างอะกูต้ายซ่อมเอ็งซ่อมมั้ยเอ็งซ่อมมั้ยไอ้เนี่ยมาโหอ่ะ PSA อ๋องทุกข์ชื่อนี่กู PSA โหม้งน่ะหมออืมだแม้กูไอ้อ๋องเนาะผู่ละมาเอาได้มั้ยเผ่หลอกทับละมาไอ้หนูแบบตะเฉิงตะนี่เฉิงอยู่มาจนเนี่ย PSA
စိတ်နေနဲ့ relationship လို့ artificial intelligence က oh relationship ကျွန်တော်တို့ကဒီဘက် PSA အချိန်လေးလောက်ဖြစ်လာခြင်းရလို့ရှင်ဘယ်လိုပြောရမလဲအဲ့တော့ဒါ Elon Musk တို့တွေးတာပါဟုတ်တယ်ကျွန်တော်လည်းနည်းနည်းတော့ဟို worry တော့ဖြစ်တယ်ဒါကလည်းကိုကလည်း Hollywood တွေပါရန်ကြတော့စိတ်ကူးရင်လားတော့မသိဘူးဘယ်လိုဘယ်လိုပြောရမလဲဟိုတကယ်တော့အများပေါ့ဆိုအခုအချိန်ထိပေါ့မြင်တာတော့ဟိုဟိုအခုအမြင်ကတော့ဘယ်လိုပြောရမလဲတကယ်တမ်းဟိုဟာဒီ science တွေပေါ့ဒီဟာကို develop လုပ်တဲ့သူတွေပဲဖြစ်ဒီသူတွေကဒါအဲ့လိုမျိုးโอเคมาจ้ะจ้ะจ้ะอโกโซได้ดีหาโทรมาแล้วคือ AI ลงได้ดูส่วนเองดีแท้มาတော့ဒီកောင်ကတော့တစ်ချိန်ပြန်ဒုက္ခမပေးအောင်จู่ပြီးတော့တစ်ခါ safety ဟာတော့ထဲ့မယ်သူတော့ယုံကြည်အဲ့လိုကုတ်ပဲဖြစ်ဖြစ်တခုခုပေါ့ fortify လုပ်လိုက်အဲ့လိုမျိုးပေါ့ master key လိုပဲဖြစ်ဖြစ်တခုခုသိရမှာသူ shut down လုပ်လို့ရမယ်ဟာမျိုးအဲ့လိုမျိုးတော့ရှိမယ်သူတော့ထင်လူတွေကအဲ့လောက်မတုံးဘူးကွာဟဲ့ပါသူအခုခေတ်ကတည်းကဆရာကြီးတွေပဲလေဟုတ်တယ်မလားလူတွေကအဲ့လောက်မတုံးဘူးစိတ်ပူလာတော့ဟုတ်တယ်အဲ့တော့ဒီလူတိုင်းရတဲ့စိတ်ပူမှာအဲ့တော့တခုခုတော့ထဲ့ကဲလုံးမှာပဲဟိုအဲ့လိုမဖြစ်အောင်တော့လုံးမယ်သူတော့ယုံကြည်တယ်အဲ့ဟုတ်ပါအဲ့လိုဘာဖြစ်လို့လဲဆိုတော့လူတွေကလူတွေကကောက်ကျက်ပိုကောက်ကျက်ပိုကောက်ကျက်တယ်အဲ့ဒါကိုပြောကျက်တယ်လူတွေကပိုကောက်ကျက်တယ်ဘက်ထရီကြည့်ဦးရမလားဘက်ထရီလေးအာကြည့်ဦးရမယ်ဘက်ထရီနောက်ဆုံးမက်ထရစ်ဒါပြီးဆိုတော့မက်ထရစ်ဆိုင်နဲ့ဘလိုဘလိုဖြစ်နေဆီမူလေးရမှာနော်နောက်ဆုံးကဘာလဲဟိုပြောရဟိုခုဟာဘာမီးရလေအခီတက်ကိုအခီတက်ကိုအော်ရီဂန်မီးရလေငါတို့ခုဟာဟာဘာလဲငင်းငင်းရတာတေးကြပြီလားပြောတာအခီတက်ကပြန်မလဲ Who do you think I am human ငါ့ကိုလူများထင်နေလို့လားသူကစကားတည်နေတယ်လူတွေပဲမတည်ဘူးအဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်တို့ simulation အခု matrix ဆိုတာတကယ် simulation ဟာကိုသူက base ထားတာဆိုတော့ကျွန်တော်တို့ကအခုတို့ဒီဟာ simulation လို့ထင်တာအဲ့ဒါတော့ပြောတယ် Nick Bruce down ပါသူကတော့ဟို simulation ရအီလိုမဆိုလို့ရှိရင်လည်းအရန်ယုံတယ်အဲ့ဒါကိုလောကသူကလောက simulation ပဲဒီခုလက်ရှိခဲ့နေတာအဲဖြစ်နိုင်တယ်ကွာအကိုတို့ကတော့စဉ်းစားတာတော့ဒါဖြစ်နိုင်ချေများတယ်အီလိုမကဘယ်လောက်တော့သူကယူကြအောင်ပြောတာ Twitter မှာသူကဆရာကြီးတက်လေအဲ simulation simulation theory ကိုတဲ့သူယုံတယ်ဆက်မလီလာနေတော့ဘာကြောင့်လဲဆိုတော့တိပါလို့ရှိရင်ငါတို့ shutdown ချခံအဲ့လိုပါပြောပါမို့ तू ကရှင်းတယ်လေ तू ကဟိုမှာလေ take the red pill လေးပါ तू ကတင်ထားတာအဲလိုမျိုးဆိုဟုတ်တယ် तू simulation ကဖြစ်နေတယ်ဟိုကတော့ဘယ်ဟာမှအတိအကျအဲ့လိုမျိုးဟို open mind ထားကွာဘာဟိုမှအဲ့လိုမျိုးဟုတ်တယ်မဟုတ်ဘူးအဲ့လိုကြီးမဟုတ်ဘူး okay ဒါ तू တို့ရဲ့အမြင်ပေါ့ကို့အမြင်ဘယ်လိုရှိတယ်ပေါ့အဲ့လိုမျိုးကအမြင်စဉ်းစားဟိုဟိုဘယ်လိုပြောမှာဒါရေးနဲ့ຫນွယ်ပဲပြောဘယ်လိုပဲပြောဟိုဟာပေပြီးပဲရောက်လဲဆိုတာမသိဘူးဟိုဘယ်လိုပြောပြီးတော့ဟိုအကိုတို့ဗုဒ္ဓဘာသာမှာဆိုရင်ဖေရလည်းပြောခဲ့တယ် तू ပြောတာကမယုံနဲ့ဆိုတော့ရှင်းရှင်းလေးပဲကိုယ့်ကိုစဉ်းစားပြီးမှကိုယုံရမှာအဲ့တော့ဟိုတကယ်ကိုယ့်ကိုညံတဲ့ကိုပေါ့ကိုညံမိတော့စဉ်းစားရောဒါကတော့ဟုတ်နိုင်ဒါတော့မဟုတ်နိုင်ဟိုဒါပေမဲ့ခုနပြောဆို space တွေပါတွားမယ်အဲ့လိုမျိုးအခြေအနေကတော့တွားကိုတွားကြည့်မှာပါတည်တယ်တကယ်တည်ရမှာပါကိုအဲ့သူ့ရဲ့ဟွာဒီပါ YouTube မှာကြည့်ဘူးလားမကြည့်ဘူးကြည့်တခါလေတစ်ဖက်ကမေးလိုက်တဲ့ဟာရယ်တော်တော်စိတ်ဆိုးကောင်းတယ်ပြီလားဟိုမျိုးလေဟိုဘာဖြစ်လို့လဲဆိုတာဒါ तू ဖြစ်နေတော့လေတမင်တက်တက်မေးရတယ်ဖြစ်တယ်အဲ့အဲ့လိုမျိုးကြီးလေဖြစ်တာ तू ကလည်းအရန်စိတ်ဆိုးတယ်အဲ့လိုမျိုးလို့ရှိရင်အဲ့လိုလို့လို့အဲ့လိုနဲ့ဖြစ်နေတာနောက်ပိုင်း तू ကလည်းတော့ဒီဘက်က fighter ဖြစ်သွားတာဟုတ်တယ် science ဒီဘက်ကနေပေါ့အဲ့အဲ့တော့ဟိုအဲ့လိုမျိုးပေါ့အမြင်ကဘယ်လိုဖြစ်တာလဲဆိုတော့ဟို science ဒီ atheism နဲ့ဖြစ်ပြီးဒီ science ပဲပြောတာဒါကโอ้ religion တခုလို့ religion တော့အဲ့ဒါ scientist religion အစင်းတော့ဘယ်တော့မှရောက်မှာမဟုတ်ဘူးဘာလို့ဆိုတော့ religion နဲ့ science နဲ့အဓိကကွာတာဘာလဲဆိုတော့ဟို religion ဆိုတာကအကျွေးမဲ့ယုံတာ fake ဟုတ်တယ် science တူလားဆိုတာကြတော့သူကသူတို့တပွားလုံးနှီးပါရင်းပြီးတော့သူတည်စနာလုပ်ခဲ့တဲ့ဟာတခုအဲ့ဒါမှားကြောင်တက်တည်ပြခဏရာသူတို့လည်းအရန်ခံစားမှာပဲ
ဒါပေမဲ့ तू ကစွန့်လွတ်နိုင်တယ်စွန့်လွတ်နိုင်တယ် तू ကစွန့်လွတ်နိုင်တယ် तू ကလက်ခံအဲ तू မှဟိုမရှိ authority မရှိဘူး science မှာဒီက Einstein ကြောင့် Einstein ကိုတွားမထီနဲ့အဲ့လိုမရှိဘူး Einstein ကိုတွားပြီးတော့ထီလို့ရတယ်ဟုတ်တယ် Einstein မှာကြောင့်ကြိုက်တဲ့ကောင်တက်တည်ပြရတယ် welcome တည်မလားယူကြောင်ကြောင်တော့တွားမပြရနဲ့ဗျာတကယ်ဟောကိုယ့်ဘက်ကတကယ်တကယ် welcome religion နဲ့အားကွာတော့ religion မှာကျတော့အဲ့ authority ဆိုတာရှိတယ်ထိတ်တော့မှချုပ်ထားတဲ့ဟာကြီးရှိတယ်ဟုတ်တော့ဟုတ်တယ်အဲ့လိုတော့ကွာတာပေါ့နော်ကွာတယ်အဲ့တော့ relation ဟို science မှာလည်းအဆုံးရောက်ပါလား science ကတချို့ကပြောစူးကျူ nuclear bomb တွေပါထားပါတော့ဒါပေမဲ့တစ်ဖက်ကပြန်တွေးကြည့်လို့ရှိရင်လည်း nuclear bomb ကိုဟိုချဲတာ Einstein မှာမဟုတ်တာပြီးတော့ Oppo အဲ့ bomb ဆောက်တဲ့ Oppenheimer မှာလည်းအတူလည်းမဟုတ်ဘူးလေ Henry Truman လေဟိုတော့ mega တမရလေတိမဟော science ကဒါ tools တွေပေါ့ဒါ tools တစ်ခုပေါ့ tools တစ်ခုပဲအဲ့လိုမျိုးမြင်တာပေါ့ okay အဲ့တော့โอ้นาซองว่ะดาอังโกเดตัวผู้สนตลอดจาวายมินิ90ดาวโซอังโกเนี่ยที่ opinion and thoughts podcast โซลาပြောให้ปลุอังโกที่ HD นะโซชิติตะแกปุ้มมันนี่มันเราอย่าได้บายดาอุ๊มาจนดีอินเทอร์วิวนี่บายขอกูได้โอเค mainstream media แล้วพี่รอที่ radio mainstream radio ชูชาแนลก็เนาะအဲ့မှာဒါပြတော့ကျွန်တော်ကဒါအမှန်တမ်းပြောရကျွန်တော် introvert ဖြစ်တယ်ဟုတ်ကဲ့ introvert ဖြစ်တယ်ပြီးတော့ဟိုကျွန်တော်လူတွေအများကြီး wine အဲ့လိုမျိုးကြည့်ရင်မပနေတော့ဘူးဟုတ်ကဲ့ဟုတ်ကဲ့စကားကိုမထွက်လာဘူးဟုတ်ကဲ့ပြီးတော့ကျွန်တော်ဒီလို easy ပေါ့ပါပြောချင်တယ်အဲ့တော့အဲ့ IA မှာကျွန်တော်မသွားပြူဟုတ်ကဲ့တစ်ခါသွားတယ်တစ်ခါသွားပြီးတော့ကျွန်တော်ဟိုအရန်စိတ်ပင်ပန်းလို့ဆိုတော့နောက်ခါကြီးကျွန်တော်နောက် offer တွေကိုကျွန်တော်ဟိုပယ်ရတယ်ခု podcast ကြတော့ဒါ podcast ကဒါ kit ဟိုနောက်ကအင်တာနက်ဟိုနောက်တစ်ခုဖြစ်လာပြီဗျာဖြစ်လာပြီးတော့ AC အခုကျွန်တော်တို့နှစ်ယောက်တည်း AC ကြိုက်တာပြောသိရမလားဟို freedom ညာဒါကျွန်တော်တို့ဘယ်ပြာလေးပါလေးတောင်းတာကိုအတွင်းနေပြီးတော့တကယ် podcast တွေတော့ဒီလောကကျွန်တော်ကစိတ်ဝင်စားတယ်လက်ခံတယ်ဘယ်လိုပြောရလဲတကယ်ဟုတ်ကဲ့ကျေနပ်တယ်အဲ့တော့ဟိုဟာအခုဒီလိုမျိုးလာပြီးတော့ပြောပေးတဲ့အတွက်ကျေးဇူးတင်ပါအခုစာအုပ်ထွက်တာတော့ spark of curiosity ဆိုတဲ့စာအုပ်ပေါ့ဟိုနီးစပ်ရဆိုင်နေမှာဘယ်เป็นซาวด์ซันเนี่ยกองลงมาย่าเลยป่ะครับซิติมาย่าเลยซิติมาบาเนี่ยดีนาวป้ายတော့ไม่ပြောတယ်ป่ะเนาะออนไลน์มามาเราแพ้ชิออนไลน์มามาเลยย่าออนไลน์มามาเลยย่ามาเราเว็บไซต์ชื่อไอ้เว็บไซต์มาออซงมาโหตัว Google Form นี่ทุกชื่อไอ้ Google Form มาวินพี่ไล่ดิဆိုလို့ရှင်ตัวปู่ไปเลยครับๆๆกูได้ไอ้เว็บไซต์ก็นี่ไปมาไล่ด่ะปู่ไปเลยมั้ยแล้วทุกคนอ่ะมาเลยสอเราตะชู่เราดาวป้ายมามาร์เก็ตติ้งเราอลุทัพเลยชื่ออ่ะดิอลุทัพชื่อมาร์เก็ตติ้งดีบักกูเลยไม่เล่นနိုင်หรอกချောင်းကောင်းတဲ့ဆိုင်ကကုန်သွားတယ်ဒါပေမဲ့တချို့ဆိုင်ကကြာလဲလုံးဝအခုချိန်တအုပ်မှမထွက်လိုက်တဲ့ဆိုင်ကြီးရရှိတယ်အဲ့တော့အခုဒီခါကြီးတော့အခုဂျုံလုံးပြောတာလို့ဒီခါလေးကျွန်တော်ဟိုမှာလေ WE distribution လာအာ WE အမှားဆိုပြောတယ် WE distribution မှာဆိုစောင်းတွေအများကြီးပုံနေတာအော်ဟုတ်အဲ့တော့ဟိုဂျုံရင်သွားဂျုံအိဖာကမာပြီးညပြီးမာပြီးပေါ့နော်တခြားကမာတယ်မာလို့ရတယ်အဲ့တော့ဒီလိုမျိုး science ဟို communicator ပေါ့နော်တယောက်နေနဲ့နောက်ထပ်ဟောစာအုပ်တွေပါထုတ်ဖို့ရှိသေးတာရှိတယ်ရှိတယ်ဒါအခုဆိုလို့ရှိရင်ဒါကျွန်တော်ကတကူရှိတာဒါကျွန်တော်ရသစာပေးလည်းမဟုတ်ဘူးဟုတ်ကဲ့ဟုတ်ဆိုတော့ကျွန်တော်အဲ့လိုမျိုးပြဟိုစိတ်แท้မှာဟိုမျိုးဟိုကြံဖန်ပြီးတော့လည်းသိမလားတွေးခေါ်ပြီးတော့လည်းရေးလို့မရအောင်ကျွန်တော်ကဒီအောင်ရေးမယ်ဆိုရင်ကျွန်တော်အချက်လက်ချက်လက်ရဆိုးကိုရင်းစုရတာဟိုဘာအကြောင်းရေးမှာလဲဟုတ်ကဲ့ပြီးရင်အဲ့အကြောင်းဘာတွေပါမှာလဲပြီးတော့အချက်လက်တွေကဘယ်ကမှားလားမှန်လားအဲ့လိုခွဲထုတ်အောင်ခုလောတဲ့ကျွန်တော် resource စုနေတဲ့ကာလာတော့ရောက်နေပြီ။ဘာအကြောင်းရေးမယ်လို့စဉ်းစားတာ။ခုနကဟိုပထမစာအုပ်ကို essay တွေပဲလား။ဒါမှမဟုတ်။အားဒါအရေးမျိုးပြောပြမယ်ဆိုလို့ရှိရင်ကျွန်တော်အခုရေးမှာဒီ science revolution ဒီ modern science ဒီ Copernicus တို့ခေတ်ကစတော့ပေါ့နော်။ဟုတ်ကဲ့။အဲ့ဒါနဲ့ကျွန်တော်ကဒီမြန်မာဘက်ကဟာနဲ့ကျွန်တော်ကရှင်းရေးမှာ။ခုမှထားပါတော့ဒီ Faraday တို့ဘာလို့ဒီ virus right society မှာဒီဟိုဟာဖြစ်နေတဲ့ဒီဟာ magnetic zin နေပါတယ်အဲ့ magnetic field ကိုစပြီးတော့တွေ့နေတဲ့အချိန်မှာဒီဘက်မှာဟိုဘိုးတော်ဖျားတို့ဒီဟိုဖျားအဲ့လိုမျိုးဟာတောင်းတဲ့ theory တွေဖြစ်နေတဲ့အချိန်တွေကအဲ့ဒါကိုကျွန်တော်နှစ်ခုရှင်ရေးဖို့ရှင်အဲ့တော့လည်းကျွန်တော်အခုဆိုလို့ရှင်ကျွန်တော်တမိုင်းစာအုပ်ဆိုကျွန်တော်ကလရအောင်ဝယ်ထားတယ်အမှန်တမ်းရအောင်အဲ့ history နဲ့ science နဲ့ကိုပြန်ပြီးတော့ပြီးတော့ဟာညိုများရဲ့ကုန်းပေါင်ကုန်းပေါင်ရှာဖို့တော့အဲ့အဲ့ဒီစာအုပ်ကြီးဝယ်ထားတယ်ဒါပေမဲ့တမိုင်းစာအုပ်တွေကအခုချိန်ဝယ်ပဲစားတာမလန်သေးဘူးငငယ်တော့ပုံပဲအဲ့နောက်တစ်ခုအနေနဲ့ဟိုဒီဟိုပါပေါ့ကျွန်တော်တို့ဒီအခုနောက်ပိုင်းမှာတော့ဒီမြန်မာပြည်မှာတော့ဒီလိုမျိုး science ကိုအဲ့လိုမျိုး research တွေပါလုပ်တာတွေပါကြားတာတွေပါရှိတာမရှိဘူးနော်အဲပြီးတော့ဘယ်လိုနောက်အနေနဲ့ရှိတယ်ဘိုးလိုမျိုးဒီ science communicator ကိုတိတ်ပန်ကြောင်းရေးတဲ့စာရေးနောက်ပိုင်းမှာရှိတာအဲ science communicator တွေပေါ်တော့ပေါ်လာတယ်အဲ့ဒါကျွန်တော်
twee chin de de one and one tar okay jano di curiosity naw bai ma le okay page le thong la ja jano ka kha le twee pi lo jano page ma aw ma comment yee da le lo tu page ko la a pe ba aw ba okay a ba lo jano twa ji pi le jano like lo a welcome okay ko to to mi mya tacha nei ba le ma so tacha di si wa yee tama le ba jano da si wa yee commentator lo tu lo mye le ba ya da le jano ja lo ya commentator ma ho industry de khu so a lo competition shi ma le phwin myo ba jano ja lo da u ko phit chin na ko ye goal wa curiosity aw myin mu mho hoh ya ko ye goal wa tin mla di ho ko ngai rong wa science ko sei win sa de da mae phat sia english sa de ba shi lu de ne khat khe ge de a lo a ra wo di ba ma pyan pi lo lu de lo le ku science ko phat naw black hole so lu shin da chano so naw pai ma le la ma ti ya da ya di sei dan pat win chin naw ma de mla black hole lo dark energy lo ba lo a ra di lu di yin ni twa aw lo a ra chano ko be a lo chano ye da da phat da phat ka pu yin pu daw ဘူညာသေးတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟိုနောက်ပိုင်းလေးပေါ်လာတယ်ပေါ့ဟုတ်အဲ့ဒါဆိုရင်တော့ကောင်းပါတယ်ဟိုအဲ့ဒါဆိုရင်ဟိုဘူဘာပြောစရာရှိသေးတယ်နောက်မရှိတော့ပါဘူးအာမိတာရှိသေးတယ်အာကျွန်တော်ကအဲခွန်ဟပြောဆိုပေါ့ဟိုဘာမှတော့မရှိပါနောက်လဲလာပါအောင်ပေါ့ဖိတ်ပါတယ်အင်းဒီလောက်ပါပဲစကားပြောရတယ်ကောင်းပါတယ်ဟိုကြာပြီပဲကျွန်တော်လည်းဟုတ်ချိန်တော့ဟိုပါပြောတာအဲ့ဒါဆိုရင်အားလုံးပဲ bye bye